นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะสวัสดีสวยอารมณ์มิงลาบะครับเนี่ยจารย์เรา43เฉิงเนาะကျွန်တော်တို့တင်ကြိုကိုပိုင်းဒီကျွန်တော်တို့စတာလာကိုဆိုလို့ရှင်ဒီနေ့တော်တော့ရှိပါခြေစွာဒီခိုင်းထဲမှာကျွန်တော်တို့ကောင်းအဖြစ်ကြီးတဲ့လူအတက်အဖြစ်ကြီးတဲ့လူညာအဖြစ်ကြီးတဲ့ပုဂ္ဂိုလ်တွေကျွန်တော်ရိုသေစွာအဖြစ်ကာရဝဖြစ်ပါတယ်ကျွန်တော်နဲ့တက်တူရွယ်လူပုဂ္ဂိုလ်ငရွယ်တဲ့လူတွေကျွန်တော်လေးစားစွာဖြင့်နှုတ်ခွန်းဆက်တာပါတယ်ဒီနေ့ကျွန်တော်ပြောရမယ့်အကြောင်းကတော့ကျွန်တော်တို့ဝိတိမုတ်ပိုင်းလေးသူပြောလာခဲ့တဲ့အထက်မှာကျွန်တော်ကကာယကန္တာ၄ခုဒီမှာပုံအကြောင်းလေးကျွန်တော်တို့ပြောပြပြီပဋိဒံတေဟုကျွန်တော်ကာမအကြောင်းကိုဒီစာတော်ပြောအောင်ပါတယ်။မြတ်စွာဘုရားကတတ္တဝါတွေကုသိုလ်ကောင်းမှုအကုသိုလ်တွေလုပ်တဲ့အတွက်ကြောင့်ဘယ်လိုပုံတွေရောက်တယ်ဆိုတော့မြတ်စွာဘုရားရှင်းလင်းပြပြတဲ့အခါမှာအဲဒီပုံတွေကိုရောက်ရှိစေနိုင်တဲ့ပဋိဒံတေအကြောင်းတွေလည်းကျွန်တော်ကတင်ပြပြပြီဆိုတော့အခုဒီပဋိဒံတွေဖြစ်စေနိုင်တဲ့ကာမကိစ္စတွေဆိုတော့လေကျွန်တော်ကစပြီးတော့ကျွန်တော်ပြောရပါမယ်ဒီနေ့။အဲတော့ကျွန်တော်ဘုရားရှင်နာရီတန်ချောက်ပြန်ခေါ်လိုက်ဒီနေ့တော့တင်တန်းသားဟိုနေ့အစ်စ်တွေလည်းများလာတယ်ဆိုတော့ဒီကတော့နည်းနည်းများသွားတယ်ဒီနေ့ဘာစလို့ဒီနေ့ကျွန်တော်ပြောရမှာကကာမစတုကတဲ့ကာမဆိုတာကျွန်တော်နည်းနည်းလေးရှင်းရပါမယ်စတုကဆိုတော့၄ခုပေါ့ဒီဟာတွေကအကုန်လုံးကဘူမိစတုကသီလံစတုကကာမစတုကမရဏစတုကအခုကျွန်တော်တို့ကပုံတောင်းနေပြောပြီးဒီပုံမျိုးဘလို့ရောက်အောင်ပဋိသင်္ဍေစိတ်တွေကကျွန်တော်တို့ပို့ဆောင်ပေးတယ်အဲ့ဒီပဋိသင်္ဍေစိတ်တွေပုံမျိုးရောက်အောင်ကျွန်တော်ဘာတွေလုပ်ခဲ့လို့ကျွန်တော်ကဒီလိုပုံလေးဒီလိုပဋိသင်္ဍေစိတ်တွေယူရတယ်ကျွန်တော်ပြောပြီးနောက်ဆုံးမှာတော့အချုပ်ကတော့ကျွန်တော်ဒီမှာနေပြီးလို့ရှိရင်ကျွန်တော်ဘလို့သေးတယ်ဆိုတဲ့အကြောင်းပြောတော့ဒီခန်းကန္တာတကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တာဝေကလည်းရနိုင်တယ်ကျွန်တော်အနာအပ ্লাই ပြီးမှာလေဒီမှာကျွန်တော်လာတော့မှာလေအဲ့တော့ကျွန်တော်ဒီနေ့ပြောရမယ့်အကာကကျွန်တော်ကာမစတုကာဆိုတာတတ္တိယစတုကာပေါ့ကျွန်တော်ပြောရမှာကစတုကာဆိုတာ၄ခုကာမဆိုတော့ကျွန်တော်ရဲ့ပြီးမှာလေ့လာကြီးကဘာတစ်ခုပဲလေ့လာလေ့လာကျွန်တော်တို့ကဒီပါဠိဝေါ်ဟာရတွေတစ်လုံးချင်းအတိတ်ပဲလေးကိုကျွန်တော်နားလည်အောင်လုပ်ရမယ်ဆိုတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ပြောရမှာကာမဆိုတဲ့အကြောင်းမပြောခင်ကျွန်တော်ပြောမှာကာမမာတိကအဲ့ဒါကိုကျွန်တော်ကမပြောခင်လူနဲ့ဆင်းသူရိုးမားဖြစ်တဲ့ကာမဆိုတာလည်းကျွန်တော်ကနည်းနည်းလေးပြောရပါမယ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်ကကာမဂုဏ်ဆိုတာလည်းပြောရမှာလေဘာလို့လဲကျွန်တော်တို့ပုထုရှင်တွေကဒါရီကအမြဲတမ်းကြားနေတော့ဒါရီကငါတည်ပြီးသားပါလို့ကျွန်တော်ကလည်းအစာထင်ခဲ့တာပြင်းမာရင်ပြင်လိုက်တဲ့အခါကျတော့ကိုကြည့်တာတစ်မျိုးစာအုပ်ကပြောတာတစ်မျိုးအဲ့တော့မှကိုကဟိုနင်းဖြစ်နေတာ upside down နေဖြစ်ပြီးတော့ဟာငါတိတာရအမှားတွေဖြစ်နေပါလားဆိုတော့သူကကျွန်တော်ကအဲ့ဒါစာတင်တော့မှကြည့်တာလေအဲ့တော့ပထမကတော့ကျွန်တော်ကဘာနေစပြောရမလဲဆိုရင်ကံမကိုမပြောဘူးကျွန်တော်ကံကိုပြောကံလို့ကျွန်တော်ပြစ်လိုက်ပြီဆိုလို့ရှိရင်တော့ဒါကျွန်တော်တို့ပါဠိစကားကိုမြန်မာမှုပြူထားတယ်ကံဆိုတာပြည့်လို့ချင်းဆိုတာကျွန်တော်ကြည့်တယ်ကပါဠိလိုရေးလိုက်တဲ့ခါကျကာမကာမဆိုပြီးလို့အဲ့ဒါနဲ့စင်သူရောမဖြစ်နိုင်တာကကာမဆိုတာရှိတယ်ကာမဂုဏ်ဆိုတာရှိတယ်အဲ့ဒါတွေကကျွန်တော်ရောထွေးသွားလို့ရှိရင်အဲ့ဒါမကောင်းတဲ့အတွက်ကြောင့်ကျွန်တော်ဒါလေးတွေကိုအသေးစိတ်ကျွန်တော်ပြန်ပြီးတော့အခုလေ့လာမယ်လေအဲ့တော့ဒီမှာပြထားတာဓမ္မမေဆိုလို့ရှိမှာစာရွက်လေးတွေကျွန်တော်ပေးထားပြီးပါပြီဒါပေမဲ့တခုရှိတာအဲ့ဒီကျွန်တော်ပေးထားတဲ့စာရွက်တွေကပြီးခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်ဂျိုးပေးထားတော့ကျွန်တော်တို့ဒီနေ့ပြသွားတဲ့ site တွေထဲမှာတချို့ဟာလေးနည်းနည်းလေးတွေပွဲများနေတာလေးရှိလို့ရှင်အဲ့ဒါဘာမှစိတ်မကူပါနဲ့လို့ကျွန်တော်စာအုပ်ဒီပြန်ပြတဲ့အခါကျလို့ရှင်အကုန်လုံးအသေးစိတ်ပြန်ပါလာအောင်အဲ့တော့ကျွန်တော်တို့ပြောနေကြကျွန်တော်ကံဆိုတာစေတနာကံဆိုတာစေတနာဆိုတာဟုတ်ပါတယ်စေတနာဆိုတော့ကျွန်တော် volition ပေါ့လို့ပြောမယ်ဆိုရင်လေအဲ့တော့ကံမကိုရေးမယ်ဆိုလို့ရှင်ပါဠိလို KAMMA ကံမအဲ့ကျွန်တော်ပြောလို့ရှင်အဲ့ဒီကာမဆိုတာကုသိုလ်အကုသိုလ်နဲ့ပတ်သက်တဲ့စေတနာလေးအဲ့ဒါလေးကိုကျွန်တော်ကာမလို့ခေါ်တယ်လေတော့ကံဆိုတာပြုလို့ခြင်းကိုလည်းပြောလို့ရတယ်စေတနာကိုလည်းပြောလို့ရတယ်ကာမဆိုတာကြတော့ကျွန်တော်တို့က
ကာမလို့ပြောလိုက်လို့ရှိရင်ကျွန်တော်ပုထုရှင်တွေကဩစာပဲဟိုဒီ sexual activity ကိုပဲတော့သွားပြီးတော့ကျွန်တော်စဉ်းစားတယ်အဲ့ဒါလေးကိုကျွန်တော်ပြောပြချင်လို့ကာမလို့ပြောလိုက်လို့ရှိရင်ကာမဆိုတာလိုချင်တောင်းတစန္ဒလေးကိုလည်းပဲဒါကာမလို့ခေါ်တယ်ဒါပေမဲ့လို့စန္ဒကတော့ကျွန်တော်များသောအားဖြင့်ညှိကြံမှုရှိတဲ့လိုချင်မှုကိုကျွန်တော်ကစန္ဒလို့ခေါ်ပြီးတော့ညှိကြံမှုရှိတဲ့လိုချင်တောင်းတမှုကိုကျွန်တော်ကကာမလို့ခေါ်တယ်အဲ့တော့ကာမဆိုဒီမှာဒီအာယုံ၅ပါးဒီအပေါ်မှာလိုချင်တောင်းတမှုကျွန်တော်တို့လိုချင်မှုဆိုတာကိုကျွန်တော်ကကာမလို့ကျွန်တော်ကအဲ့ဒါမျိုးအရင်နားလည်ထအောင်လုပ်ရပါမယ်နှမို့ဆိုလို့ရှိရင်ဒီကာမနဲ့ဒီကံမနဲ့ကျွန်တော်တော်တော်ကြည့်ကြတယ်ဒီဘက်ကကံမကစံဒီကျွန်တော်ပြုလုပ်ခြင်းစေတနာကံမဒါကလိုချင်ခြင်းဘာမျိုးလိုချင်တယ်လဲဆိုတော့အာယုံ၅ပါးပေါ်မှာမူတည်ပြီးတော့ကျွန်တော်ကလိုချင်ကြတယ်လေအာယုံ၅ပါးဆိုတော့ကျွန်တော်ကမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှားရှိတယ်ကိုယ်ရှိတယ်အဲ့ဒါကြောင့်ကျွန်တော်ကဘာပြောလဲဆိုရင်ရူပါယုံသတ္တယုံဂန္ဓာယုံဇေဂျီရတယုံဖွဋ္ဌပယုံဆိုပြီးတော့အဲ့တော့ကာမဆိုတာကလိုချင်မှုဒီနေရာမှာကျွန်တော်ကဘာသတိထားရမလဲဆိုတော့ကာမရာဂဆိုတာလည်းရှိတယ်အဲ့ဒီကာမရာဂကြတော့မှကိုယ်ခန္ဓာနဲ့ပတ်သက်ပြီးတော့လိုချင်ပြတာမှုဆိုတာကျွန်တော်တို့ဒီအဖို့နဲ့အမနဲ့တူးနဲ့တူးနှစ်သက်လိုချင်မှုကိုကာမညာကခေါ်တာဒါမှမဟုတ်ကျွန်တော်ကကာမလို့ပြောလိုက်လို့ရှိရင်ကျွန်တော်နားထဲမှာကျင်နေတာအဲ့ဒါကိုပဲသုံးသပ်ပြီးတော့စဉ်းစားမိအဲ့တော့အပြင်မှာတင်တဲ့အခါမှာကျွန်တော်ကာမလို့ပြောလိုက်လို့ရှိရင်အာယုံ၅ပါးကိုလိုချင်တဲ့စန္ဒကိုကာမလို့ခေါ်တယ်ဒါဖြင့်ကာမဂုံဆိုတာဒါလည်းတကယ်ရှင်းရမယ်လေကာမဂုံဆိုတာကဒါကမြန်မာမှုပြထားတာအသက်ပါလို့ကာမဂုံပါဠိလိုပြောမယ်ဆိုရင်ကာမဂုဏကာမဂုဏဆိုတော့ကာမဂုဏအဲ့တော့ဂုဏရဲ့အဓိပ္ပာယ်ကဂုံပေါ့ဂုံစရာကျွန်တော်ရှိတယ်လေယာတုဂုံရှိတယ်ပညာဂုံရှိတယ်ဒနာဂုံရှိတယ်အဲ့ဒီဂုံတတ္တိကိုလည်းကျွန်တော်ကဂုဏလို့ခေါ်တယ်နောက်ဂုဏတစ်ခုကအပေါင်းအစုဒါကြောင့်မို့ကျွန်တော်တို့မြန်မာကျွန်တော်သင်္ချာသင်ဂဏန်းဂဏန်းဆိုတာကဏ္ဍတင်ချာဆိုတာပေါင်းစုထားတဲ့နံပါတ်တွေကိုပေါင်းစုပြီးတော့ဖြစ်လာတဲ့ကြောင့်ကျွန်တော်ကကဏ္ဍလို့ခေါ်တာအဲ့တော့ကာမဂုဏဆိုတာကဒီအာယုံ၅ပါးကိုလိုချင်မှုအပေါင်းအစုလို့ပြောတဲ့အတွက်ကြောင့်ကာမဂုံလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ခုနရူပါယုံသတ္တယုံဂန္ဓာယုံရတယုံဖောဋ္ဌပယုံအားလုံးကိုခုခြုံပြီးတော့ပြောလိုက်ရင်ကာမဂုံကာမတစ်ခုတည်းဆိုလို့ရှိရင်ကုဏအာယုံတစ်ခုကိုပဲလိုချင်နှစ်သက်တဲ့သဘောလို့ယူရတယ်။ကာမဂုဏကာမဂုံကိုပြောလိုက်လို့ရှိရင်အတိတ်ဘယ်ထဲမှာကအဲ့ဒီအာယုံ၅ပါးကိုပေါင်းစုပြီးတော့ပြောထားတဲ့တရားကပြောမယ်ဆိုရင်ဘလူးရောနံပါတ်သဘောမျိုးသူကအတိတ်ပဲ။အဲ့ဒါလေးကိုကျွန်တော်တည်ထားရမယ်လေ။အဲ့တော့ကာမဂုံလို့ပြောလိုက်ပြီဆိုရင်ဒါအကုန်လုံးပါတယ်။ဆိုဒီကျွန်တော်တို့ရူပါယုံလည်းပါတယ်သောဒရယုံလည်းပါတယ်ဂန္ဓာယုံလည်းပါတယ်အစရှိနေအဲ့ဒီအာယုံ၅ပါးကိုစုပေါင်းပြီးတော့ပြောလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကာမဂုဏဩဘမာလို့ပြောလိုက်တော့ကာမဂုဏဆိုတာဖြစ်တာအဲ့တော့အဲ့ဒီကာမဂုဏဒီကျွန်တော်တို့တည်တည်နေတဲ့ကာမရာဂနဲ့တခြားစီကာမရာဂဒီကျွန်တော်တို့တည်နေတဲ့ဒီ sexual activity နဲ့ပတ်သက်တဲ့လိုချင်တောင်းတမှုကကာမရာဂကာမဂုဏလို့ပြောလိုက်ပြီဆိုလို့ရှိရင်အဲ့ဒါကအပြီးမှာတမ်းနဲ့ပြောရင်ကျွန်တော်အာယုံ၅ပါးကိုစုပေါင်းပြီးတော့ခြုံငုံပြီးတော့ပြောလိုက်တဲ့ terminology လေးပေါ့လေအဲ့ဒါလေးကိုကျွန်တော်ကအဲ့ဒါလေးတတိလေးထားပြီးပို့ကျွန်တော်အရေးကြီးပါတယ်အဲ့တော့ကာမဆိုတာဒီမှာကျွန်တော်ပြောလိုချင်တောင်းတမှုကိုကျွန်တော်ကာမလို့ခေါ်တဲ့အတွက်ကြောင့်အဲ့ဒီကာမဟာကျွန်တော်တို့ပုထုရှင်ပုံကိုယ်တွေမှာကျွန်တော်တတ္တဝါတွေသုံးသက်တွေမှာရှိတဲ့တတ္တဝါတွေမှာတဲ့အဲ့ဒီကာမကနှစ်မျိုးရှိတယ်တဲ့မြတ်စွာဘုရားကျွန်တော်တို့ဟောကြားထားတယ်။ဘာလဲဆိုတော့ဝိထုကာမရှိတယ်ကိလေသာကာမရှိတယ်ဝိထုကာမဆိုတာကတော့ကျွန်တော်သိနေတယ်ကျွန်တော်မြင်တွေ့နေတဲ့ဟာဒီပစ္စည်းတွေပစ္စည်းတွေဒါတွေကကျွန်တော်ကဝိထုကာမတွေပေါ့အဲဒီဝိထုကာမတွေကိုကျွန်တော်ကရှောင်ရှားလို့မရဘူး။ဘာလို့ဆိုဖြစ်ကြီးကတိုးတက်လာတဲ့အမြင်ကအဲဒီဝိထုကာမတွေကလည်းပဲအများကြီးများနေတော့ဒီဝိထုကာမကိုကျွန်တော်ကရှောင်လို့မရဘူး။ကျွန်တော်တို့ရဲ့ကိုယ်ခန္ဓာထဲမှာဘာပါလာတယ်လဲဆိုတော့ကိလေသာကာမကြတော့ကျွန်တော်တို့ကတန်တရားအဆက်ဆက်ကနေရလာတဲ့ inheritanceဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာဘဝအဆက်ဆက်ကရလာတဲ့အမွေဒီကိလေသာကာမအဲ့တော့ဒီကာမနှစ်ခုမှာကျွန်တော်တို့ကဘယ်လိုထင်လဲဆိုတော့အာဒီမှာဝိတုကာမအာယုံကာမတွေတင့်များတယ်ဒါတွေကတော့ငါနဲအောင်လုံးမှာသွားပြီးတော့အယူဆလေးကအဲ့လိုယူဆပြီးတော့
ဒီအာယုံကာမတွေတော့ငါသူတို့ရဲ့ဝေးရဝေးရရှောင်နေဆိုလို့ဟာကိလေသာမပြတ်သွားဘူးအမှန်ကကျွန်တော်ကဖြတ်ရမှာကဝိတ္ထုကာမကိုဘာမှမဖြတ်ဘူးကိလေသာကာမကိုဖြတ်ဒါပေမဲ့ကျွန်တော်ကအယူဆပြောင်းပြန်ဖြစ်နေတာဒီအာယုံနေဝိတ္ထုအာယုံနေများလို့ငါမှဒီစိတ်တွေပေါ်တာအဲ့ဒါကြောင့်ငါဒီဝိတ္ထုအာယုံနေနဲ့ကင်းဝေးရကင်းဝေးကြောင်းနေရာမှာနေမယ်ဆိုရင်ငါကိလေသာတွေနည်းမှာပဲလို့ပွားယူမယ်ဆိုရင်အဲ့ဒီအယူဆမဟုတ်ဘူးဘာဖြစ်လို့ဆိုတော့ဝိတ္ထုကာမဆိုရှောင်လို့မရဘူးဖြတ်လို့မရဘူးလေကိလေသာကာမကိုဖြတ်မှကျွန်တော်ကတန်ဆရာပြတ်မယ်ဆိုတော့အဲ့ဒါလေးနှစ်ခုကျွန်တော်ကသဘောပေါက်ပါမယ်လေအဲ့တော့ဟိုဘာနဲ့ကျွန်တော်သတိထားမိလဲဆိုတော့တခါကျွန်တော်ဟိုနင်ဆောင်းပါးလေးတစ်ခုဖတ်မိတယ်အမေရိကန်မှာဘီလီယံနာစီရှိတယ်ကျွန်တော်တခါလေးပြောပြီးပြောပြဘူးဓမ္မမိတ်ဆွေတို့ပြန်များမှတ်မိလားမသိဘူးအဲ့ဒီ business club မှာသူအစည်းအဝေးလုပ်ကြတော့ billionaire တွေ millionaire တွေဒါပဲသူကဖွဲ့စည်းဝင်ရတယ်ဝင်တဲ့အခါကျတော့အဲ့ဒီမှာ billionaire တယောက်ကသူကနိုင်လေးအစုပ်ကလေးအဲ့တော့သူတို့ဟိုမှာပေါ့ရှမ်ပိန်းတွေနဲ့တောက်တဲ့စကားတွေပြောကြရင်လည်းဟိုတယောက်ကနေသူခနဲ့တယ်ခင်ရဗျာတဲ့ billionaire ကြီးဖြစ်နေနိုင်လေးကောင်းကောင်းလေးဝယ်မဝယ်ဖူးလားတဲ့မဝယ်နိုင်လို့လားတဲ့စတာပေါ့ billionaire ကြီးကိုနိုင်လေးတစ်လုံးတော့မဝယ်နိုင်ဘူးလို့စတာပေါ့ဟိုသူကဘာပြန်ပြောလိုက်လဲဆိုတော့ဒီနိုင်တလုံးမကဘူးတဲ့ကျွန်တော်နှလုံးပတ်လို့ရတယ်တဲ့ပတ်ချင်တဲ့စိတ်လည်းရှိတယ်တဲ့အဲ့ဒီပတ်ချင်တဲ့စိတ်ကိုကျွန်တော်မနှဲနိုင်အောင်ကျွန်တော် fight နေရတာတဲ့ကိုခန္ဓာရမ်းတော့ကောင်းလိုက်ဒါသူကဝိပဿနာစကားကိုပြောသွားတာလေသူကဝိပဿနာစကားတော့သူကနားမလည်ဘူးလေသူကနိုင်ငံသားတွေဆိုတော့ဒါပေမဲ့ तू ပြောသွားတဲ့စကားကအနှစ်သာရက तू ဝိချင်နေတဲ့သူ့ရဲ့ကိလေသာကာမကိုသူနှိမ့်နေတာဝိချုကာမတွေရှိတာပဲသူဟာဒီ Rolex တို့ဘာလို့သူနှလုံးသုံးလုံးလင်းကားလုံးသူဝင်လို့ရတာပေါ့မရဘူးကျွန်တော်ကအဲ့ဒါမဘူးတဲ့ကျွန်တော်စိတ်ထဲမှာအဲ့ဒီဝိချင်စားခြင်းလှခြင်းပခြင်းတွေစိတ်တွေကိုတဲ့မနိုင်နိုင်အောင်ကျွန်တော်ကစူးစမ်းပြီးတော့ကျွန်တော် fight နေရလို့တဲ့ကျွန်တော်အဆုတ်ကလေးပဲဝတ်တာတဲ့ဘလောက်ကောင်းလိုက်ကျွန်တော်တို့ကအဲ့ဒီမှာနေပါတယ်ရဆိုတော့ကျွန်တော်တို့ကဖြတ်အမှာကကျွန်တော်ကကိလေသာကာမကိုပဲဖြတ်မှာဝိထုကာမတွေတချို့ကတရားမလို့ငါ့ဘောင်ကအိမ်ထဲမှာနေငါဘဲမှမသွားဘူးတော့နှုတ်မဆွေမျိုးတဲ့သွားရင်ငါဈေးတွေဝဲခြင်းနဲ့မဟုတ်ဘူးဈေးသွားပြီးတော့ Marx and Spencer မှာတွေ့တဲ့ပစ္စည်းလှတဲ့အဝိစာလေးတွေ့လိုက်လို့မဝဲဘူးဆိုပြီးစိတ်ကလေးကိုထိန်းချုပ်နိုင်အဲ့ဒါအောင်မြင်မှုတစ်ခုပဲအိမ်ထဲမှာနေပြီးတော့ဈေးမဝဲဖြစ်တဲ့ shopping မသွားဘူးဆိုလို့အထင်ကြီးလို့မရကိလေသာကာမရှိနေတာဒီကိလေသာကာမကိုတတ်နိုင်မှာအဲ့ဒါလို့ကျွန်တော်အမြင်လေးရှိဖို့လေအဲ့တော့ကျွန်တော်တို့ကအခုဒီကာမစတုကအကြောင်းမပြောခင်အဲ့ဒီဒီပနာမအနေနဲ့ဒါလေးတွေကျွန်တော်ရှင်းပြီးတော့ပြသွားတဲ့အခါကျတော့ဓမ္မမိတ်ဆွေကျွန်တော်တို့ကကာမဂုဏ်ဆိုရဲကျွန်တော်တည်လာပြီအဲဒီကာမရေကဆိုရဲကျွန်တော်တည်လာပြီကာမလည်းကျွန်တော်တည်သွားပြီအဲ့တော့နောက်တစ်ခုကျွန်တော်နည်းနည်းလေးဆက်ပြီးတော့ပြောမှာကမြတ်စွာဘုရားပြောတယ်ကျွန်တော်ပုထုရှင်နေမှာတဲ့ခုနဟိုကျွန်တော်တို့ကာမနှမျိုးရှိတယ်လေခုနကုသိုလ်နဲ့ကိလေသာကာမရှိတယ်ဝိထုကာမရှိတယ်လို့ကျွန်တော်တို့ကုထုရှင်တွေကအမတန်အသိစိတ်ရလဲများတယ်တဲ့။တုံပြီးခြင်းဆိုတာတန်နည်းစိတ်ရဆိုတာကျွန်တော်တို့ကဘာတုံပြီးတယ်လဲဆိုတော့ပစ္စည်းတွေကိုတုံပြီးတာ။နောက်တနည်းကတုံပြီးတာကကံကိုတုံပြီးတာ။အဲကျွန်တော်တို့ကအဲ့ဒီနှစ်ခုကကျွန်တော်ကုထုရှင်တွေမှာပါလာပြီးတာ။အဲဘာလဲဘာကိုပြောတာလဲဆိုတော့ပစ္စည်းတုံပြီးတယ်ဆိုတာလေ။အဲကျွန်တော်တို့ကဟာလာအခုအလုတ်ကိုင်းလို့တဲ့ခါမှာစီဝါရီစုဆောင်နေအိမ်တော်ကြရလေဒါတူမိရပဲအသာသမီးတွေရတယ်ဆိုတာတူမိရလေသာသမီးတွေကိုအတက်ကြီးလိုက်ကိုဆောင်းရှောက်ဖို့ဘာဖို့ဆိုတော့ဒီကျွန်တော်ကဟာလာကလေးတွေအမွေးတယ်မြည်ရပါလေရှိလာတယ်ဒါကျွန်တော်ရဲ့တူမိချင်းတစ်ခုပဲအဲဒီလိုတူမိချင်းရလေဒါကျွန်တော်ကကိုယ့်အကူလုပ်ပြီးတော့တူမိရနောက်အလိုလိုကိုကမတူမိခြင်းပဲမယ်လို့အလိုလိုတူမိသွားတာကံကိုကျွန်တော်တူပြီးတယ်အဲ့တော့ကံဆိုတာကကျွန်တော်စိတ်ထဲမှာဖြစ်လာတဲ့volition လေးနဲ့စေတနာလေးတစ်ခုတစ်ခုလောက်တိုင်းလောက်တိုင်းအဲဒီကံကတဲ့အလိုလိုတုံ့ပြန်တာဖြစ်သွားတယ်တဲ့ကျွန်တော်အခုခေတ် terminology နဲ့ပြောမယ်ဆိုလို့ရှိရင် computer terms နဲ့ပြောမယ်ဆိုတော့ auto save ပေါ့ကျွန်တော်ကကွန်ပျူတာရိုက်လိုက်လို့ရှိရင်အာ email တွေပို့ဘာတွေပို့ကိုကတော့အမေကိုကဂျီဒီလောက်တာဘယ် home လဲဒီဆက်ကဟိုးနောက်ကိုရမှာကိုမကြည့်ပဲနဲ့ဆိုတော့တင်ထားအဲ့ဒါကို auto save ပေါ့အခုခေတ်ပေါ်နေတဲ့ဒီ software တွေကလည်းတော်သလားမပြောနဲ့အဲ့ဒါမှကိုကဟာပြီးခဲ့တဲ့လားငါတကယ်ချင်းစီ email ပို့တာငါပြန်ရှာအောင်မဆိုပြန်ရှာပြန်ပြီးတော့ computer နဲ့ရှာအကုန်ဖွက်လာတယ်။ तू ကအလိုလိုကိုကတိမ့်ပါလို့မပြောဘူးအဲ့ဒီ computer auto save ပဲ။အဲ့တော့ကျွန်တော်တို့ကအဲ့ဒါနဲ့ apply လုပ်မယ်ဆိုရင်ကျွန်တော်တို့အခုလူ့ဘဝမှာလုပ်နေတဲ့ကုသိုလ်ကံအကုသိုလ်ကံတွေဟာ auto save တဲ့ဒါလူကျွန်တော်လူပိုင်းစကားနဲ့အလိုလိုဆုထားပြီးသားဒါကိုမလုပ်ချင်ပါဘူးဆိုလည်းမရဘူးကံဖတ်ထားတာအဲ့တော့မှတ်ထားရဲဆိုတော့ဒါလေးကိုကျွန်တော်သတိထားရမယ်လေဒီနေရာမှာ
Kudu, Agudu, Sedu, and Shindo, a two we were go, Pisidado, Kangu, Nanaking, Adalitan, and any type of sham. Erojan Kango to meet at the Bolletan O Tigami. Eddie Kango to Miraga, the two are major. So no, Eddie Kani will be so bad or at home, and a major de Boga made. Eddie Kani, a Panga to Abid or to meet her than it. So after all, the road immediately, Diganiga, Penny Mako think hardly. This you to me as a Kumana, a name attain them, and put on my thing them, Dikancharo, any candy good, Bedua, who song with your Benyama Quatin Taba, the lad, made a pogo sheep. Erosiro, Toro da Piara Kedapo, or a mere pogo music, General Pelupia, me a solution, yen. A Kamia Yegudatla, Sabin Sidatla, Sidatabo, Yelegudat. Now, so you could have been a happy regional England lagan for my view around a joint. You could have any laser of Jim Hood or who. Never can you go and at one, you could have umla, a good at day. And you could have been a can have a matwa thing hard to lay to do a meal at the cutter. So, since that, a general, you could at it, you know, and you could at the pinali, but my thing a little, pep your little yam later, do a good thing in her head, a little bed, cancer a galleve, so no lolly de ha. Penny machines row, location, let no toby or piano may have been moved, any can to other little shiny dead. A bloody or any can she less with the gas and lieutenant, Ramis Rotem Yajin Naga. He can have plop a qua week to Shima, can go to a two pew there, a two mapusra, plop qua chalice, Gavari plop where we qua, any can got jamma. Any jumps are not there. Adima was a gas up to General Pio Biagin Naga. Digavan in Naku Pianso with Gila Luce, goes in at the Kabam Yama. Yaso Pia, we badly Pias report. And I did it, that Jungan. A goes in at the Kabam, humbly, Neramo. Eddie Chain Kama, when a Yaso Pia, we badly Pia, we badly. Eddie, we badly Pia Letterma, a Mugon Dad Yoga. We do the Shibion in Jama Soro. Do a Eddie Kema, but Yanga, we buy the Nasua Piao, but a Lube, Lubero, Mutu Mudario, Menu Le Pajin Paro Yade, Naro Navanga Payen in a Sume, so Mutu Mudario, Naro, giving it a thong to Yam. So Biro, a Lulo de Kama, a demand and a Kuma, Luria, Payen de Tawad, a Payam Canyon, Narakajaro. ลูแม่พะยาวปะยิงอ่ะดูได้ตาลงเลยไอ้ล่ะลูเนี่ยปะยิงเนี่ยမျိုးသူများเนี่ยတစ်လက်စီပါအပြန်အတူကြီးအတူကြီးပေးနေတဲ့ကာကြတော့နောက်ဆုံးလူစီကဝတ္ထုပစ္စည်းစဉ်းစားလို့တော့မရတော့အဲနောက်ဆုံးအချိန်မှာမျိုးသူမြို့သားတွေကငါတို့တွေမြတ်စွာဘုရားနဲ့ယဟန်တန်ဃာတွေရှုနေတာဟာပြားရည်ဆိုတာပြားရည်ကိုသူကလက်လက်ဆက်ဆက်မထူပါသေးဘူးဒီအလှူပဲကြံတော့တယ် အဲ့တော့ငါတို့ပြားရည်လက်လက်ဆက်ရောက်ပြားလက်ဘိုးကနေအခုချက်ချင်းရပြီးတော့အခုချက်ချင်းကပြားရင်ကြီးပြီးတော့ဖရားနဲ့ရန်တာတွေလူရင်ကောင်းမယ်ဆိုတော့မျိုးသူမျိုးသားတွေကစဉ်းစားပြီးတော့အဲလူတယောက်ကိုသူတို့ပတ်စံပေးပြီးတော့အဲ့ဒါပြားလက်ဘိုးလိုက်ရှာခိုင်းတာအဲ့ဒီအမျိုးကောင်းသားတယောက်ကလည်းအဲ့ဒီနေ့မှာတေကိုင်းတေကိုင်းကနေပြားလက်ဘိုးတွေချိုးယူလာတော့သူ့ဆရာနေပတ်စံနေနဲ့ဝယ်ကြတယ်
Mamia Chang Sinus, we bad in Piao, those who lose her. Aras in General Way to get the Pierre Finning, a compian use of dry, a bug on that, and we badly. Nasa Piao, two went to my maze with the two. The current, the same you went to a shoe day. Jure Kajaro, do a daytime ball. The Tandra Imangane, a mute or get it. Nay, so you that in a nappy yard with the Shigong Shime, and a looking out, a good she. ဒီကျွန်တော်ပြားတဖို့လေတည်တည်လေးဒီမှာလာပြီးတော့ရှူရမယ်ဗျာဟန်တန်ကလေးနဲ့ဘုရားရှင်အများကြီးဆိုတော့အဲ့ဒါငါ့ကိုကုညီကြပါငါစေနာတန်တန်ကုမယ်ဆိုအဲ့ဒီသူနဲ့အမျိုးတော်ကပြည့်တဲ့နတ်တရားတခါတည်းသူ့ကိုဒီပြားကြီးကလှူလို့မကောင်းခါပြေးလိုက်တဲ့ခါကျတော့သူကအဲ့ဒီမှာအရင်ဆာစေနာသရားလေးပြားကြီးတက်ပြီးတော့အချင်းချောင်းရင်သူကတေဝရနတ်သွားဖြစ်နတ်သားသွားဖြစ်ပြီးတော့လူပြေပြောင်းတယ်မှာဘ
อันนี้นาနိုင်ငံတနိုင်ငံသူသွားပြီးစစ်တိုက်စစ်တိုက်တဲ့အခါကျတော့သူကစစ်တိုက်ရင်လူတွေတင်ကြတော့လူတွေလည်းတော့မတင်စီခြင်းသူနှလုံးသားကောင်းရှိတော့
Eddie, to what I tell you, the wind, wind your battery. So, two a mirror one, Nibelo sit at there. Mirror, Eddie, to what I tell you, to Papa Leon, the bureau. Wind tidy, Eddie, a virgin, a pin to me. Hey, Eddie, Lulu Macau, then Loma solution, you the bow, water, cut a tape, have all. So, may I jump be there? A virgin, a tapi, a virgin, Eddie, Mugu, to our big door, so no label lead and the cow, couldn't name a corner lap. ก็ไปค่ะคนนั้นเนี่ยคนละก็ไปค่ะนาวสงจารอมยุทธมีตาดีกางับเพียงมีแต่ขาจารอตรุบเป็นอยู่ตรุตัดไปรอเอริกุนาเป็นอยู่ตัวเดียวแค่ทำยาไปจูบารอสุดสุดไอ้ลูกแค่อาตุตุชิชิรอเอริเป็นยังไงกูจะนรกกอดมาเพียบป่วยในเชิงคำมาตัวตัวบ่าวตาสุดอมยุทธมีเอไปเที่ยวมาตัวตัวไปรอ โอ้ดีปฏิทันดีเนี่ยล่ะเนี่ยขาจารอไอ้ตัวบ่าวตาอมยุทธมีอ่ะโกเวนซาวเนาะนี่สิลาสิเพลมวยแต่นี่เนี่ยละมวยนี่ๆเนี่ยละมวยนี่ๆเนี่ยละมวยโกเวนซาวอ่ะคนนี้ต้องซาวคนนี้เนี่ยคนละซาวอ่ะคนนี้เนี่ยคนละซาวอ่ะคนนี้เนี่ยคนละซาวอ่ะเอริมาตันดีดาแล้วก็จีนิมาบ่เออคนนี้คนละโกเวนซาวมีรอมาตัวคลีมวยรอขาจารอ อามีวานี่มาทวนหายอยู่อามีมวยอ่ะหลังจากมาอภิญญาเวชเชตัวเนี่ยคนนี้เนี่ยอะไรตัวเป็นเล่าที่อย่างตัวมาดูใครขันใจอะไรสุดหรอเอริอากุดูเจ้าโกเซนเด็กกับบ้านยากะลูกเขยอากุดูอากุบอกมาพี่อะไรเช่นมาตัวตาพ่อเราเลยไปเช่นมาอามีไปเช่นมาคนนั้นเนี่ยคนนั้นละมวยเราเลยไปคนนี้ดีดีตัวขมยานขาดอาจจะดำมือชนะแต่ต้องลุกตัวดีดี แต่ตัวยี่ห้อนับเชื่อมปกุมลูกตัวก็เจ็ดดอกเช่นนี้อันนี้คลีเรียมวยหลายคาบีโร่ตัวต้องเลี้ยงเลยเจ้าสกัดสับโยนสกัดโยนนี่ปารุสกัดโยนนี่เลสโร่ตัวอเมริกาเทมาตัวนี้พี่ตัวอเมริกาเรื่องสกัดอีตัวน่าทำตัวโปรเจกต์เลยนะโอ้โหน่ากันตัวเออตัวคนนี้จ้าคนนี้คนนั้นไปเทมาเดียบีไม่รู้น้องนี่ยังต้องให้เลยเจ้าสกัดโยนเปล่าที่ของโยนนี่เลสโร่ตัวเมียอันนี้คลีเรียมวยก็ เช่นตานี่พูดรากรมยาจีเดอเอมาส่งเป็นเบสกาเปล่าก็ตัวเช่นตานี่พูดรากรมเนี่ยอภิญญาณอาชีพเดิมพี่คนไหนตุ้งเอ๋อไม่ไปทำอะไรเลยปฏิทันนี่ตัวข้าเจ้าตายแล้วไม่ได้เราพี่อาเดมาลุ่มยาพี่ยามลิ้วมียาสอบพี่อดีตเช่นตานี่พูดอะไรพี่คนไหนมียาเล่นตัวอีจ้าเราเช่นตานี่พูดอะไรเลยพี่คนไหนแต่ก็มาอี้อะคือแต่ก็มาอี้ตาลีอะตัวไรตาเดสกาเปล่าก็ตัวเอริลูกคลีมิวยายนับถ้ามือเช่นเดียร์ อันนี้นอกจากคนเลี้ยงมือจะมาเลยพี่อ่ะว่าตัวตาลีตัวที่เป็นพวกวิวาเราเอริมวยอะไรก็รอเลี้ยงยี่ห้าดับเชื้อตัวเราเลยอุจมามิสุจันโอตินเช่นที่วุลีสระเช่นที่วุลีกาธาดิฉันเอาจ้าวเลยเช่นที่วุลีสระตัวก็เอริพี่อายสุเกเดเช่นที่วุลีพี่อายสุเกเดตัวจอมหลูยาสวาพี่อ่ะตัวอิเดเดปีจวายตัวตัวเลี้ยงมาตัวอเมริกันส่งพี่เดสวามิเชีย เมื่อสอบพิจารณาออกมาช่วงนี้อะไรก็เดี๋ยวจะใส่จ้าเมื่อสุลุ่ยเนี่ยเมื่อสอบพิจารณาเอาลูกแม่ดูมือชีพเมื่อสอบพิจารณาเช่นเดียวกับลิปามาล่าสัมผัสเนี่ยเช่นเดียวกับลิปายเนี่ยเมื่อสอบพิจารณาเนี่ยนับอันต่างๆสมงานฟุตตัวอะไรเดี๋ยวมาดูเช่นเดียวกับลิปนะไม่ใช่หรอตัวก็ดีอัลลูดานี่มาเก่าเกินตัวดีบัวมาเลยตัวอินเดียยาเออโยเชนเดียบีฮารีเราเก่าบ้ามาตัวติงทาร์เลยลูกเมียเราพกไปโคเซนเดียบีฮารีเราเก่าบ้ามาตัวติงทาร์เลยลู
long a luna get a gong to him, a gong to the Aku General Summit. General, you want my yoga to there, you want my tea about there, Eda, General Pian to be a peg, a la luna get a good Aku to him, but leave. General, I would do my general Cindy Willie, who got a Lurian job with a deal with Eddie Cindy Willie, as a Louis, Pippa, eh, or Kanya Bama to meet others, you know.ပြောလို့မရဘူးဘယ်နေရာမှာသူမိထားတယ်သူကသူတို့ရှိနေပါလေအဲ့ဒါလို့ကျွန်တော်သိခံပြီလေအဲ့တော့ကျွန်တော်ကံအကြောင်းကိုအခုဒါကစကားဆက်လို့ကျွန်တော်တို့ဒါဟိုသုတ္တန်နေသနာလေးတတိယလို့ချက်ဖြတ်ပြီးတော့ကျွန်တော်ပြောတာလေအဲ့တော့ကံဆိုတာဘယ်မှာသွားသိမ်းထားလဲဘသူကဥဆောင်နေတယ်အဲ့ဒါတော့ကျွန်တော်ပြောလို့မရဘူးကံဆိုတာကအကျိုးပေးခြင်းတဲ့အချိန်မှာအကျိုးပေးတာပဲဆိုတာလေးကျွန်တော်ပြောပြခြင်းလို့အဲ့တော့ကျွန်တော်ကံအကြောင်းကိုစပြီးတော့ပြောရမယ်ကံမတ်စတုတ်ကပြောရမယ်ဆိုတော့ကျွန်တော်ကံဆိုတာအကျမ်းပြန်နှစ်မျိုးရှိတယ်တဲ့
ဲ့ဒါပါလဲခေါ်တော့ကျွန်တော်အပြီးမှာတန်းနဲ့ခေါ်မယ်ဆိုလို့ရှိရင်သဟဇာတကံနဲ့နာနဲ့ခဏိကကံဆိုတာလေဒါလေးရှိကျွန်တော်ကံနှစ်မျိုးရှိတယ်ကုသိုလ်အကုသိုလ်နဲ့ရှင်သောအကျိုးဝိဘက်ကိုဖြစ်စေတတ်သောကံကိုတဲ့ကျွန်တော်ကနာနဲ့ခဏိကကံလို့ခေါ်ပြီးတော့အကျိုးဝိဘက်ကိုမဖြစ်စေသောကံကိုကျွန်တော်ကသဟဇာတသဟဇာတအတူတူကဖြစ်တဲ့ကံအဲ့တော့ကံဆိုတာပြုလုပ်ခြင်းဟုတ်ပြီ volition စေနာနဲ့အပြုလုပ်တယ်ဆိုတာလည်းနှစ်မျိုးရှိတယ်လေအကျိုးဝိဘက်ကိုပေးစေနိုင်တဲ့ပြုလုပ်ခြင်းနဲ့အကျိုးဝိဘက်ကိုမတက်ရောက်စေတဲ့ပြုလုပ်ခြင်းနှစ်မျိုးရှိတယ်ဥပမာဖြင့်ကျွန်တော်ကစကားပြောလို့အာကောင်ချောက်လို့ရေတောက်ခြင်းတယ်ဆိုရင်ဒါကျွန်တော်ရေတောက်လိုက်ဆိုတာကျွန်တော်ကံတစ်ခုလုပ်လိုက်ပြီဒါပေမဲ့အဲ့ဒီရေတောက်တဲ့ကံကကျွန်တော်ကိုနောက်ဘဝတွေမှာကောင်းကျိုးမကောင်းကျိုးပေးဖို့ဆိုတာဘာမှတိတ်ပြီးတော့အဲနေမဖြစ်ဘူးမတိကြဘူးအဲ့တော့အဲ့ဒီကျွန်တော်လုပ်တဲ့အခုရေတောက်တဲ့ကံကိုသဟဇာတကံလို့ခေါ်လိုက်တယ်။နာနဲ့ခဏိကကံကြတော့အဲ့ဒီဟာကကျွန်တော်တို့ဒီဘဝမှာဖြစ်ဖြစ်နောက်ဘဝဖြစ်ဘဝဘဝဆက်မဲ့ဖို့လေးပါမရောက်မီဆက်တာပေးနိုင်တဲ့ကံအမျိုးအစားကိုနာနဲ့ခဏိကကံလို့ကျွန်တော်ခေါ်ပါတယ်တဲ့။အဲ့တော့နာနဲ့ခဏိကဆိုနာနာဆိုအပြားပြားသောခဏိကဆိုအခုလုပ်နေတဲ့အချိန်ကာလမှာဖြစ်တဲ့အပြားပြားသောကံတွေဒီအဲ့ဒါကကျွန်တော် volition ဆိုတာပါမယ်လေစေတနာပါတဲ့ကံလေးဖြစ်သွားပြီဆိုရင်ကောင်းတာဖြစ်စေမကောင်းတာဖြစ်စေကျွန်တော်တို့အချိန်မရွေးအကျိုးပေးနိုင်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ကကံအကြောင်းတွေကိုပြောရမယ်ဆိုရင်အဲ့ဒီနှစ်ခုကံကိုကျွန်တော်ကကြည့်ရမယ်သဟဇရကံနာနဲ့ခဏိကကံကျွန်တော်တို့ဒုက္ခပေးတယ်ကောင်းကျိုးတွေပေးတယ်ဆိုးကျိုးတွေပေးတယ်ဆိုတာအဲ့ဒီနာနဲ့ခဏိကကံနဲ့ကျွန်တော်တို့ပေးပြီးတော့သဟဇရကံဆိုတာကအခုလားကျွန်တော်အိတ်ချင်းနဲ့ရေချိုးခြင်းနဲ့အဲရားလိုကုတ်တယ်ဒါတွေကသဟဇရကံဒီဒါတွေကျွန်တော်တို့ဘာမှအကျိုးပေးတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကအမတ်တော်ကအောင်ပြောလာပြီဆိုတော့ဝေါ်ဟာရတွေကျွန်တော်ပြောရအောင်မယ်။အဲကျွန်တော်ကခုနစဉ်းစားတယ်။ဒီဝေါ်ဟာရတွေကအခုနေရှင်းပြရင်နည်းနည်းလေးဟိုအဖြစ်မဲ့သဘောမပေါက်မှာဆိုတော့ကျွန်တော်ကဘာကိုအရင်ပြောမလဲဆိုလို့ရှိရင်နည်းနည်းလေးဝေါ်ဟာရလေးကိုခဏလေးကြော်လိုက်မယ်။ဒီဟာလေးတွေကတော့ဓမ္မမစ္စတို့နည်းနည်းပြန်ဖတ်ရင်လည်းရမယ်နော်။အောက်မှာသူနဲ့တက်ဆိုင်ရာတက်ဆိုင်နေဖြစ်တဲ့ခါကျွန်တော်ကဒါကိုကျွန်တော်ပြန်ပြန်ပြီးတော့ပြောမယ်လေဒါဒီဥစားလေးတွေကဓမ္မမိတ်ဆွေတို့ထက်မှစာထက်မှရှိထားရှိပြီးသားဆိုလို့ရှိရင်ဒါကျွန်တော်ပြန်ကြည့်လို့ရမယ်အဲ့တော့ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးကြော်လိုက်လို့ရှိရင်အဲ့တော့ကျွန်တော်တို့မှာကံ2မျိုးရှိတာပေါ့အကျိုးပေးတဲ့ကံကုသိုလ်ကံအကုသိုလ်ကံအဲ့တော့ကုသိုလ်ကံဖြစ်လာဖို့ကကျွန်တော်ရဲ့ခန္ဓာကိုယ်မှာလည်းပဲတံပတ္တိတရားဆိုတာရှိရတယ်တံပတ္တိတရားမရှိဘဲနဲ့ကုသိုလ်ကံအကျိုးပေးလို့မရဘူးအကုသိုလ်ကံလည်းကျွန်တော်အကျိုးပေးမယ်ဆိုရင်ကျွန်တော်ကဝိပဿနာတရား၄ပါးဆိုတာရှိရတယ်။ဒါလေးကကျွန်တော်သိထား။အဲတော့ကျွန်တော်ဘုရားရှိခိုးတယ်လား။အနာမေကုသဇ္ဇပဝိပဿနာတရား၄ပါးသန္တာတရား၅ပါးအနာမေကုသမိစ္ဆာတိ60ပါးအာရှုတာကြီးတော့ဝိပဿနာတရားဘာမှလည်းမသိဘူး။နောက်တော့မှအာပြီးမှကျွန်တော်ငါခုမှပဲသိပါလား။အရင်တော့ကလည်းခေါ်တာဝိပဿနာတရား၄ပါးမဟုတ်ဝိပဿနာတရား၄ပါးဝိပဿနာဆိုတာဝိဆိုတာကအထုပေါ့ပဿနာဆိုတာလေဝိဆိုတာမရှိတဲ့သဘော negative အဲတော့ကျွန်တော်တို့ကသိထားမှာတံပတ္တိတရား၄ပါးဝိပတ္တိတရား၄ပါးတံပတ္တိတရား၄ပါးနဲ့ပြည့်စုံနေဆိုရင်ကုသိုလ်ကောင်းမှုတွေကအဲ့ဒီမှာလာပြီးတော့ပေးတယ်အကုသိုလ်နဲ့ပတ်သက်ပြီးဆိုရင်ကျွန်တော်ဝိပတ္တိတရား၄ပါးနဲ့ကျွန်တော်ရှင်းပြီးတော့ကျွန်တော်ကကုသိုလ်ကံနဲ့အကုသိုလ်ကံနဲ့ရပါတယ်တဲ့ဒါလို့ကျွန်တော် project နည်းနည်းဆက်ပြီးရှင်းပြရှင်းပြအဲ့တော့ကုသိုလ်ကံတို့ဒီတံပတ္တိ၄ပါးကိုမှီပြီးတော့မှအကျိုးပေးတယ်အကုသိုလ်ကံတို့ဒီဝိပတ္တိတရား၄ပါးကိုကျွန်တော်ဘုရားရှိခိုးတဲ့အခါမှာဝိပတ္တိတရား၄ပါးဆိုတာကိုကျွန်တော်ပြီးတော့မယ်အကုသိုလ်အကုသိုလ်နဲ့ဂရုကံတော့တပြိုင်တည်းအကျိုးမပေးဘူးအကျိုးပေးရောမရှိပါအဲ့တော့ဂရုကံဆိုတာလာပြီဂရုကံဆိုတာအင်မတန်မဟုတ်အားကြီးတယ်ဂရုဆိုတာကြီးမားတာပေါ့အဲ့မှတ်ထားဖို့ great ဆိုရင်ဂရုဆို great လို့မှတ်ထားတယ်အဲ့ဒါဆိုလွှဲတာပေါ့ဂရုကံဆိုတာအင်မတန်ကံနေကံနေတဲ့မှာဂရုကံကိုလုတ်ပြီးဆိုလို့ရှိရင်အဲ့ဒီဂရုကံကိုသူကအရင်အကျိုးပေးရတဲ့သဘောရှိတယ်သူ့ကိုချစ်ဖြစ်နိုင်တဲ့ကံရှိတယ်ဥမာအပြင်အကုသိုလ်ကံနဲ့ပတ်သက်မယ်ပြောမယ်ဆိုရင်ဂရုကံဆိုအဖေအမေကိုသွားတတ်လိုက်ပြီဆိုရင်အဲ့ဒီကံကတိတ်ကြီးလေးလုံးအားကြီးတော့အဖေအမေကိုတတ်ပြီးလို့ရှိရင်မြတ်စွာဘုရားသွားပြီးတော့မြတ်စွာဘုရားကိုကိုယ်တိုင်ဆွနေကမကြေတော့အကြောင်းအစားတတ်ချီလေအဲ့တော့ဂရုကံဆိုတာကအင်မတန်ကြီးမားတဲ့ကံတိတ်ကိုလေးနဲ့ပြီးတော့အင်မတန်ကိုဟိုဟာထိရောက်တဲ့ကံအဲ့ဒီကံနေနဲ့ခုနတာမန်ကုသိုလ်အကုသိုလ်ကံနေနဲ့ဘယ်တော့မှတပြိုင်တည်းမပေးဘူးတဲ့ပေးလို့ပေးရင်ဂရုကံပါမယ်ဆိုရင်ဂရုကံအရင်ကျွန်တော်တို့အကျိုးပေးရတယ်။ကောင်းတဲ့ဂရုကံရှိတယ်မကောင်းတဲ့ဂရုကံရှိတယ်။အဲ့ဒါပေါ့။အဲ့တော့ကျွန်တော်ကအဲ့ဒါကိုအသာထားပြီးတော့ကျွန်တော်တို့ကုသိုလ်ကံတွေဖြစ်လာဖို့ဆိုတာကဒီတံပတ္တိလေးတံပတ္တိဆိုပြည့်စုံတာအတူတူကရှိတာ။တံပတ္တိဆိုပြည့်စုံခြင်း၄ပါးရှိရမယ်တဲ့။ဆိုကျွန်တော်ကြည့်လိုက်တဲ့အခါကျတော့ဂတိတံပတ္တိတဲ့။လူပြင်းနတ်ပြင်းမှာဖြစ်တယ်။ဒါကြောင့်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကတံပတ္တိတရား၄ပါးမှာကဘာကျွန်တော်ပြည့်စုံလို့ဒီလူပြင်းမှာလူလာဖြစ်တယ်။
ပြည့်စုံသောကိုယ်ခန္ဓာရှိတယ်တဲ့ကျွန်တော်ကတော့ပြောခဲ့တယ်မွေးရပါလေမျက်စိကန်းနဲ့မွေးရပါနားကန်းနဲ့မွေးရပါစကားမပြောနိုင်ဘူးမွေးရပါကိုယ်ရင်ကလည်းထုတ်တယ်ဒါတွေလည်းကျွန်တော်ကမရှိတော့ကျွန်တော်ဥပတိဆိုရင်ကျွန်တော်တို့အရာထဲမှာပြောရဲဥပတိဆိုရင်ဥပတိရုပ်ကလေးကောင်းလိုက်တာဆိုတော့ဒီကလေးနဲ့ချောတယ်ပေါ့ဒီမှာကျွန်တော်ဥပတိဆိုတာရုပ်ချောတာကိုမပြောဘူးအပြင်မှာဥပတိဆိုတာပြည့်စုံတာကိုယ်ခန္ဓာပြည့်စုံတော့ဥပတိလို့ပြောတဲ့အခါကျတော့ကိုယ်ခန္ဓာချုပ်တက်မှုမရှိဘူးပြည့်စုံနေတယ်ဆိုရင်ဒါလည်းကျွန်တော်ကဓမ္မမိတ်ဆိုတော့ကျွန်တော်ကဒါလည်းရှိပြီလားကာလတံပတ္တိတဲ့ကောင်းသောကာလ၌ဖြစ်တယ်တဲ့အဲ့တော့တကယ်တမ်းပြောကြမယ်ဆိုရင်ကျွန်တော်အခုဒီမှာရောက်နေတဲ့အင်္ဂလန်ရောက်နေတဲ့ပုံကိုတွေကအဲ့ဒီကာလတံပတ္တိလေကျွန်တော်ပြည့်စုံတယ်ဘာလို့ဆိုတော့မကောင်းတဲ့ဘိုးဘက်ကကာလဝိပတ္တိလေပြီးတော့ကျွန်တော် 1967 ဒီတော့ကျွန်တော်ကကာလဝိပတ္တိနဲ့နေတော့အင်္ဂလန်ထွက်ပြေးလာတာပေါ့ဒါကျွန်တော်ကပြောမယ်ဆိုရင်အဲ့တော့ကျွန်တော်တို့အခုနေဆိုတာကာလတံပတ္တိလေကောင်းသောအချိန်ကာလမှာလာနေရတယ်ဟိုမှာမကောင်းတဲ့ကာလမှာနေခဲ့လို့ကမနေနိုင်ဘူးလေအဲမနေနိုင်တဲ့ကျွန်တော်ကငါရေကြီးရမြင်းတို့ကထွက်မယ်ဆိုတော့ကျွန်တော်ထွက်လာတော့ကျွန်တော်ကအစဗမာပြည်မှာနေတော့ကျွန်တော်ကကာလဝိပတ္တိတိုင်းပြည်အခြေအနေမကောင်းဘူးကိုယ်နဲ့အဆင်မပြေဘူးအဲ့ဒီခါကျတော့ကျွန်တော်ဒီဘက်ကိုကြောက်အခုလည်းပဲကြည့်လေကိုကာလဝိပတ္တိနဲ့ပြောမယ်ဆိုရင်ကတ်သုံးမှတ်နဲ့ဂျုံနေရတယ်တဲ့ယောကန္တရကတ်တိဒုဗိတရကတ်တိတတန္တရကတ်တိလေကြောင်ကြောက်တက်နေတယ်ဖြတ်နေတယ်ခုယောဂတွေလည်းကိုယ်တော်မြရတဲ့ယောဂတွေဖြစ်လာပြီဆိုတော့အဲဒီအချိန်ကနဲ့မှာသွားနေရတဲ့ပုံကိုယ်တွေအဲ့တိုင်းပြန်မှာနေရတဲ့ပုံကိုယ်တွေကသူတို့မှာဝိပဿနာ၄ပါးမှာကာလဝိပဿနာဆိုရောက်ကျွန်တော်တို့ဓမ္မမိတ်ဆွေတို့ကဘယ်လောက်ကံကောင်းနေဒီလက်ရောက်ကျွန်တော်ကာလတံပတ္တိကောင်းသောကာလမှာနေရတယ်လေယောဂတံပတ္တိတဲ့ပြည့်စုံတော်လုံးလားဥဒ္ဓဟာလည်းရှိတယ်တဲ့ကျွန်တော်တို့ကတတ်နိုင်သလားဟဲ့လားလူတွေတတ်နေကျွန်တော်ဒါနလို့တဲ့သီလလို့တဲ့တရားတွေအထုတ်တယ်ဒါကျွန်တော်ရဲ့ပြည့်စုံသောလုံလဥတ္တဟပေါ့ဟိုဘက်ကဝိပဿနာကိုကြည့်အာဒီရောက်လာတော့ကျွန်တော်တို့ရာလုံလဥတ္တရှိတာပေါ့ဗျာအဲ့လိုပြောလို့မရဘူးအင်္ဂလန်မှာနေတဲ့အင်္ဂလန်သားငွေတာလည်းအင်္ဂလန်မှာပဲအဖေမေကလည်းအင်္ဂလိပ်ပဲဒီမှာလည်းသူစာရည်လည်းတင်လို့ရတယ်စာမတင်ဘူးအရဲတောက်ပါညာနဲ့အိုးမဲ့အိမ်မဲ့ဖြစ်နေအင်္ဂလန်သားတွေကျွန်တော်နိုင်ငံသားတွေဒီကိုအင်္ဂလန်ရောက်လာတဲ့အိမ်ထဲမှာဒေါ်လာ5ဒေါ်လာပို့မပါဘူးအခုဒီမှာကျွန်တော်အိမ်နဲ့နေနိုင်တဲ့ကားလေးနဲ့နေနိုင်တဲ့သားတွေလူကြီးတွေမြီးတွေကလည်းတင့်တဲ့တဲ့နဲ့နေနိုင်တော့ကျွန်တော်တို့ကပြည့်စုံတော့လုံလောက်ဥဒ္ဒဟာရှိလို့ပေါ့ကျွန်တော်တို့ရဲ့အလုပ်ကိုင်းလုပ်လို့ဒီလိုနေနိုင်တာအဲ့တော့အင်္ဂလန်မှာနေပြီးတော့အင်္ဂလိပ်လူမျိုးအခုပေါ်လာကျွန်တော်2 station တွေမှာ basket လို့ပြီးတော့ guitar လေးတီးပြီးတချင်းပတ်စံတောင်းနေတဲ့လူတွေအိုးမဲ့အိမ်မဲ့တွေကအဲ့ဒါသူတို့ကိုရှိလိုက်ရင်သူတို့ကဘယောကတံပတ်တိနိုင်ငံကောင်းမှနေရပြီးတော့ဘာမှလုံလောက်ဝရီရမရှိတော့အိုးမဲ့အိမ်မဲ့နဲ့ဆင်းရဲနေရတဲ့ပုံစံတွေလေအဲ့ဒါအဲ့တော့ကျွန်တော်တို့ကုသကံအချိုးပေးမယ်ဆိုလဲကိုယ်ကလည်းဒါလေးတွေရှိနေမှာအကုသကံပေးပြီးဆိုရင်ဒီဟာတွေရှိလို့ရှင်အဲ့ဒီမှာအခုပြောပို့ပြီးတော့အချိုးပေးတယ်ဒါကတော့ကျွန်တော်ဘုဒ္ဓတရားနဲ့ကျွန်တော်သိထားမယ်တံပတ္တိ၄ပါးနဲ့ဝိပတ္တိတရား၄ပါးဆိုတာလေးကိုလေအဲ့တော့ကျွန်တော်တို့ကအင်္ဂလန်မှာနေတိုင်းပယောဂတံပတ္တိရှိတယ်လို့မပြောဘူးတဲ့ဘာဖြစ်လို့ဆိုတော့ပိုးမဲ့အိမ်မဲ့တွေကြည့်လိုက်လို့ရှင်ကျွန်တော်ကသိထားတယ်လေအဲ့တော့ကျွန်တော်ကကံအကြောင်းကိုမလေ့လာခင်ကျွန်တော် generally ကံနဲ့ပတ်သက်တာလေးကိုကျွန်တော်ကနည်းနည်းလေးကျွန်တော်သိအောင်လုပ်မယ်မနောကံစေနာတိတဲ့ကာကောကိုကျွန်တော်မူလာအကြောင်းဖြစ်တယ်တဲ့တော့တချို့ကပြောတယ်ကျွန်တော်လေဟိုမှာကံဒီမှာရှိလို့ရှိရင်ကာယကံဝစီကံမနောကံဆိုရင်ကျွန်တော်3 4 3 4ပတ်ထားလိုက်ရင်3 4 3ကာယကံ3ခုဝစီကံ3ခုမနောကံ3ခုအဲကျွန်တော်ကထင်တာကာယကံလို့ရင်ကာယကံအဖြစ်တွေရတယ်မကောင်းတာလို့ဝစီကံနဲ့ပြောပြီးတော့အဖြစ်တွေလည်းဝစီကံပဲရတယ်ထင်တာအဲမဟုတ်ဘူးกายกันลุบไปဆိုလို့ရှင်မနောကံအလိုလိုပါလာဝစီကံလုံးရဲ့မနောကံပါတော့ကျွန်တော်တို့ကလောဘဒေါသပြောရင်လောဘလို့ပြောလိုက်ရင်လောဘရဲ့နောက်ပါနောက်ကနေတိတ်တိတ်ကလေးမောဟလေးကကပ်ပါလေမောဟအမှန်တရားကိုမသိလို့သူကလောဘတွေတက်အမှန်တရားသိသွားရင်လောဘရက်သွားဒေါသတွေထွက်နေတာလည်းပဲကျွန်တော်မောဟကဖုံးထားတော့ကိုယ့်ဟာကိုယ်ဒေါသထွက်မှန်းမသိဘူးအဲ့ဒါဆက်တွေထွက်နေနောက်ပြီးတော့မှဟာငါဒေါသတွေထွက်လို့ငါတော့တရားလွန်သွားပါလားဆိုတော့မှအတိတရားလေးလည်းဖြစ်ကုန်ဒေါသရက်သွားတယ်။ဒေါသရဲ့နောက်မှာမောဟပါသလိုတဲ့။ကာယကံဝစီကံလုံနေတယ်မနောကံပါတယ်။ဟုတ်တယ်လေစဉ်းစားကြည့်။ကိုကလူတရားကိုကိုကပြောကျင်တယ်ဝေဖန်ကျင်တယ်ဆိုရင်စိတ်ထဲမှာအရင်ဝေဖန်လိုက်သေးတာ။ဝေဖန်လိုက်ပြီးတော့မှကိုကပြောကျင်ပါးစပ်နဲ့ပြောထည့်ရတာ။အဲ့တော့ဝစီကံလုံပြီဆိုရင်မနောကံပါပြီ။အဲ့တော့နှစ်ခါနှစ်ခါကျွန်တော်အကုသို့ရ။အဲ့လူတရားကိုအကောင်လေးတစ်ကောင်တွားပြီးတော့တတ်မယ်ဆိုရင်ဒီတိုင်းခတ်တတ်မှာဘူးဒီစိတ်ကိုငါတတ်မယ်ဆိုရင်ဘယ်နေရာတတ်ရင်ကောင်းလဲလေလီးပြီးတတ်မလားဘာသာကိုစဉ်းစားပြီလေမနောကံပါသွားပြီဒ
ဲ့တော့ကျွန်တော်သိရမှာကဒီမှာအဘိဓမ္မာသိပြီဆိုလို့ရှိရင်ကျွန်တော်ကမနောကံကသူကအောက်ကအခြေခံပဲဒါကြောင့်ဘာဝဲလို့လို့မနောကံဒီအမြဲပါတဲ့အတွက်ကြောင့်မလို့ကာယကံလုပ်သည်ဖြစ်စေဝေစီကံလုပ်သည်ဖြစ်စေမနောကံကဥပါမဖြစ်တဲ့အတွက်ကြောင့်မလို့တဲ့ကုသိုလ်ကမ္မပဋ္ဌာမြောက်ဖို့မမြောက်ဖို့ဆိုတာကအဲ့ဒီမနောကံကအဓိကပါမယ်မနောကံဥရှိပြီးတော့ကိုယ်ကကာယကံလုပ်မိပဲဆိုရင်အဲ့ဒီကာယကံနဲ့ပတ်သက်တဲ့ဥစ္စာကိုပါမယ်ဟိုအကုသိုလ်ရတယ်အဲ့ဒီမှာကျွန်တော်ကစကလုံးတစ်လုံးပါလာကာယကံဝေစီကံမြောက်မှကမ္မပဋ္ဌာမြောက်တယ်အကျိုးမုတ်ချအကျိုးပေးပါတယ်စိတ်ထဲမှာမပါဘဲနဲ့လုပ်မိတာတွေရှိတယ်ပေါ့မြတ်စွာဘုရားလက်ထက်မှာယဟန္တာတပါးလေးမျက်စိကန်းနေတာဉာဏ်ဉာဏ်နေရှောက်ပေါ့အဲ့ဒီမှာတခါတည်းဟိုကျွန်တော်တို့ဘာခေါ်လဲဟိုပို့ဟာကလေးပဲရှိမှာသူကတက်နေတာအာသူသွားနေတာတခါမျက်စိကကန်းနေတော့ဇင်းညာလည်းရှောက်ယဟန္တာလည်းဖြစ်နေအာဘာမပို့ဟာတိတိပွားစိတိတိဆိုတော့တခြားယဟန္တာကသွားမြင်အရှင်ဘုရားအဲ့ဒီယဟန္တာကြီးကအကုသိုလ်တွေဖြစ်လာတယ်မျက်စိကမဖြစ်ဘူးတဲ့ဟောသူကမနှောကမပါဘူးသူကမြင်မှမမြင်တာနောက်သူကဒါတွေသေးပါစီလို့ဆိုတော့ဒါကြောင့်မလို့ကျွန်တော်ကအကုသိုလ်ဖြစ်ဖို့ကုသိုလ်ဖြစ်ကမနှောကံအဓိကအဲ့မနောကံကနေအခြေခံပြီးတော့လုံလိုက်တဲ့ကုသိုလ်အကုသိုလ်ကံတွေကြောင့်ကျွန်တော်တို့ကအကျိုးရတာအဲ့ဒါကိုကျွန်တော်တို့ကကာမပဋ္ဌာမြောက်တယ်လို့ခေါ်ပါတယ်အဲ့တော့စကားတစ်လုံးကကျွန်တော်ကပိုးလာကာမပဋ္ဌာတဲ့အဲ့ဒါလေးကိုလည်းကျွန်တော်ကသိရအရင်တော့ကတော့ကျွန်တော်တို့စာသင်လို့ရှိရင်လေကျွန်တော်တို့ကိုယ်တိုင်ပဲဆရာသင်လိုက်တယ်အဲ့ဒါကာမပဋ္ဌာမြောက်သွားပြီဆိုကွာလေဆရာပြောတဲ့အတိုင်းပဲကာမပဋ္ဌာမြောက်သွားပြီဒါပဲတယောက်ကလာမင်းဘာလဲကာမပဋ္ဌာဆိုကိုကမသိတော့အဲ့တော့မှဒုက္ခတွေပြောအခုတော့မှကိုယ့်ကိုပြန်ပြီးတော့ဆောင်ဝဲဖြည်ပြီးတော့မှအဲဘောပြန်ဖတ်အဲ့တော့နားလဲတာဆောင်ဝဲဖြည်တော့ဆောင်ဝဲအောင်ဖို့တော့ပဲကိုကလုပ်ကာမပဋ္ဌဆိုကာမပဋ္ဌပဲဖတ်လိုက်ဘောမဟုတ်ဘူးတလုံးချင်းတည်ရအဲ့တော့ကာမပဋ္ဌဆိုတာစကလုံးကနှစ်မျိုးကာမဆိုတော့ဖြည်လို့ချင်းတည်ပြီးပဋ္ဌဆိုတော့ဓမ္မမရှိတော့အကုန်လုံးတည်ပြီးသားကျွန်တော်ပဋ္ဌဆိုတော့မြေကြီးကိုပြောတာမြေမဟုတ်ဒါကြောင့်မလို့ပထဝီလို့ပြောတာလေဩဒါတွေကကျွန်တော်ကတည်ပြီးသားတယ်ဒါပေမဲ့ကျွန်တော်သတိမထားပြီးတော့မသိဘူးပထဝီဆိုမြေကြီးပထဆိုတာမြေအမှန်အတွက်အဓိပ္ပာယ်တစ်ခုကနောက်အဓိပ္ပာယ်တစ်ခုကမြေကြီးနဲ့ဆက်သွယ်နေတဲ့ဟာကိုလည်းပထလို့ခေါ်တော့မြေကြီးပေါ်မှာရှိတာလမ်းခရီးပဲရှိအဲ့တော့ပထဆိုတာနောက်အဓိပ္ပာယ်တစ်ခုကလမ်းခရီးရဲ့ဩလမ်းခရီးအဲ့ဒါကိုပထဆိုတော့ကာမပထဆိုတာကံမြောက်အောင်ဖြစ်စေနိုင်သောလမ်းကြောင်းတဲ့ဩကာမပထကျွန်တော်အဲ့လိုအဓိပ္ပာယ်လေးတွေပြီးသွားတဲ့ခါကျတော့ဆာဖတ်သွားတဲ့ခါကျတော့ရှင်းသွားတယ်ကောင်းတယ်မလား။ဩကာမပဋ္ဌဆိုဒီလိုခေါ်တာကိုဆိုပြီးပါတယ်။အဲ့ဟောပဋ္ဌဆိုတဲ့ဟာလေးကိုနားမလည်ပဲနဲ့ကာမပဋ္ဌကာမပဋ္ဌနဲ့ပြောနောက်ကတယောက်ကလာမင်းကိုကလည်းမဖြေတတ်ကိုကကိုကလည်းဘာမှမသိအဲ့လိုဖြစ်မှဆိုလို့ကျွန်တော်တို့အပြီးဒီမှာလေ့လာတဲ့ဒီမှာကြတော့ကျွန်တော်တလုံးချင်းကိုကိုမသိတဲ့စကားလုံးလေးတလုံးကိုကျွန်တော်သိအောင်အရင်လုပ်တယ်ပြီးတော့အဓိပ္ပာယ်ပြန်တယ်အနဲ့ပေးတယ်အဲ့တော့နောက်ဆက်ပြီးတော့ဖတ်သွားတဲ့စာကြောင်းတွေမှာကိုကပို့ပြီးတော့နားလည်သွားတယ်အဲ့တော့ပဋ္ဌဆိုတော့ပထဝီကလာတာပထဝီဆိုတော့မြေကြီးကိုပြောတာဒီမှာတော့အဓိပ္ပာယ်တမျိုးကမြေကြီးနဲ့ပတ်သက်နေတော့မြေကြီးပေါ်မှာရှိတာလမ်းခရီးပဲရှိတယ်ဒါကြောင့်ကျွန်တော်ပဋ္ဌရဲ့အဓိပ္ပာယ်ဒီလမ်းခရီးလမ်းကြောင်းကာမပဋ္ဌဆိုတော့ကံကိုဖြစ်မြောက်စေနိုင်သောလမ်းကြောင်းနဲ့ကာမပဋ္ဌအဲ့တော့ကျွန်တော်တို့ကကုသိုလ်ကံဖြစ်ဖို့အကုသိုလ်ကံဖြစ်ဖို့ဆိုတာတွေကအဲ့ဒီကာမပဋ္ဌာန်ကိုမြောက်ဖို့ဆိုတာကတဲ့ကျွန်တော်တို့ဟိုဟာရှိတယ်ဒီဒီစေတနာအတိကဒီမှာဥပမာတဲ့တောလိုက်မို့ဆိုအဲ့တော့ကံကနှမျိုးလဲရှိနေတယ်နောက်တစ်ခုကကံလေကာမပဋ္ဌာန်ကိုကျွန်တော်သိတော့နောက်တစ်ခုကကျွန်တော်ဘာခေါ်လဲဆိုရင်အဲဆိုပါတော့ဒုစရိတဒုစရိတအဲဒုစရိတအဲ့စရိတဆိုတာကသူပြုယုံမြတ်ကာမပဋ္ဌာကြတော့ဝိဘက်အကျိုးကိုပေးနိုင်တယ်ကုသိုလ်အကုသိုလ်အကျိုးပေးနိုင်တယ်ကာမပဋ္ဌာစရိတဆိုပြုလို့ခြင်းပဲအဲ့တော့သူကဥပမာတောလိုက်မဆိုးကိုပြောပါတဲ့ဆိုပါတော့မောဆိုးကြီးတယောက်ကသူကဓာတ်နဲ့ပဲအသက်မွေးတယ်အော်ဒီနေ့တော့ငါတောလိုက်တော့မယ်ဆိုတော့လေးတွေမြားတွေအကုန်လုံးဒါတွေသူဆူဆောင်းပြီးတော့တောသွားတယ်တောသွားတယ်တားကောင်ရှာတယ်တနေ့ကိုရှာတာတားကောင်တကောင်းမှမရဘူးအဲ့ဒီနေမှာတဲ့သူကအကုသိုလ်ဖြစ်မလားတဲ့ဟောမိမဖြစ်ဘူးသူစရိတာတော့ဖြစ်တယ်မကောင်းတာလုပ်ဖို့သူကသွားတာလေဒါပေမဲ့တကယ်တမ်းကျတော့သူကအဲ့ဒီနေမှာပါဏာတိပါတာဆိုတဲ့ကာမပဋ္ဌာမမြောက်ခဲ့လို့သူကအကုသိုလ်ကတော့မရှိဘူးနည်းနည်းလေးတော့ရှိကောင်းရှိမှာပေါ့သူကသွားပြီးတော့တောလိုက်နေဆိုတဲ့စိတ်ကလေးနဲ့တောသွားတယ်ဘာသားကောင်မှမတွေ့တော့ဘယ်သူမှမတတ်ဖဲနဲ့အိမ်ပြန်လာတယ်အဲ့တော့မကောင်းမှုကိုလုပ်တယ်အကျိုးကတော့သူ့လောက်မဆိုးဘူး
ူကကာမပဋ္ဌာန်မြောက်သွားပြီဆိုရင်တော့ तू ကတော်တော်ကိုအကျိုးပေးတယ်အဲ့ဒါလေးကိုသိစေချင်လို့အဲ့တော့ကျွန်တော်ကာမပဋ္ဌာန်ဒုစရိတာဆိုတော့အဲ့ဒီဟာလေးကိုကျွန်တော်ကလေသတိထားယူဖို့နောက်တစ်ခုကမနောဒွါရမှာအကုသကံစေနာပေါ်လာမယ်ဆိုရင်တတိတံစင်ရှိသူကိုအကုသို့ကာမပဋ္ဌာန်မမြောက်နိုင်တော့ပါဘူးတဲ့ဒါကြောင့်ခဏိကတတိယအရေးကြီးတယ်တဲ့အဲ့ဒါလေးကျွန်တော်တို့အဲ့ဘာလဲဆိုတော့ဘာလေးကိုပြောချင်တာလဲဆိုတော့ကျွန်တော်ကဒီပုံလေးနဲ့ပြောလိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့ဟောဒီတိပုံနဲ့ပို့ပြီးတော့နင်းဖြစ်တယ်ကျွန်တော်တို့ဒီမှာစစခြင်းမနောကံနဲ့စမယ်မနောကံနဲ့စပြီးတော့ကျွန်တော်က action လုပ်တယ်ဘာ action လဲမပြောတော့ဘူးကာမပဋ္ဌာမြောက်အောင်ကျွန်တော်တို့လုပ်လိုက်အဲ့တော့ဒေါသနေဖြစ်တယ်အလားကျွန်တော်တို့ခန္ဓာကိုယ်နဲ့ဘုနေအလားဟိုအတိတ်ကြောင်းနဲ့ခန္ဓာကိုယ်နဲ့မိတ်ဆွေကြောင်းနဲ့ကစကားများတယ်အဲဒါကဒေါသတွေထွက်တဲ့စိတ်ထဲမှာဒေါသထွက်တဲ့လျောက်မစံကနေပြောတယ်ကိုယ်နဲ့လည်းကိုယ်ပြုလုပ်ခြင်းနဲ့အဲဒီခါမှာဒီဟာကိုမဖြစ်မြောက်အောင်ထိန်းနိုင်တာကတတိလေးနဲ့ထိန်းရတယ်တံပစင်ညတရားလေးအဲဒီတတိလေးဝင်သွားပြီဆိုရင်တဲ့ကိုယ့်ကိုတိတယ်ဩငါပြောတာလွန်သွားပြီသူလောက်တာတော့ဖြစ်ကနေနေငါပြောလိုက်တာမတန်တဆပြောလိုက်တယ်အဲ့ဒီတတိလေးရှိလို့ရှိရင်ကာမပဋ္ဌာန်မမြောက်ဘူးတဲ့ဒါကြောင့်တတိဟာတဲ့အရေးကြီးတယ်လို့ပြောတာလေဒါဘယ်နေရာမှာဖြစ်ကုသိုလ်ပဲလို့တော့အကုသိုလ်ပဲလို့အဲ့ဒီတတိလေးထင်ထားမယ်ဆိုရင်လည်းအကုသိုလ်တွေကကျွန်တော်တို့ထင်တယ်လို့ဖြစ်ရှင်တယ်လို့မဖြစ်ပါဘူးတဲ့ဒါလို့သူကပြောပြတာလေခဏိကတတိဟာအမှန်အရေးကြီးပါတယ်တဲ့အဲ့တော့ကျွန်တော်တို့ကပြောပြောနေတယ်မနောကမနောကဆိုမနောကစေတနာ audition 29ပါရှိအဲ့ဒီ29ပါဘလို့လို့ပြီးတော့မှတ်တယ်လဲဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီပေးထားတဲ့ဒီချက်ကိုကြည့်မယ်ဆိုလို့ရှိရင်စေတနာဆိုတာကျွန်တော်ကအကုသိုလ်နဲ့ကုသိုလ်ပဲရှိတယ်လေအကုသိုလ်ဆိုလို့ရှိရင်12ပါးပေါ့အကုသိုလ်က12ပါးကျွန်တော်တို့ကုသိုလ်ကြတော့ဒီမှာကကျွန်တော်တို့မဟာကုသိုလ်ရှိတယ်ဆိုတော့20ဖြစ်သွားပြီဒီမှာကျွန်တော်မဟာကုမှာ9ခုလေးရူပ9ခုအရူပ9ပေါင်းလိုက်မယ်ဆိုရှင်ဒီက9ခုနဲ့ဒီက22ခုအဲ့ဒီ29ခုကိုကျွန်တော်ကစေတနာ29ခုလို့ခေါ်ပါတယ်တဲ့ဒါကကျွန်တော်အပြီးတမှာတရုတ်တွေခေါ်တာလေကာမကုသို18ခုဆိုတာကဘာလို့ပြောတာလဲအကုသို့18ခုအကုသို့ကတော့ကျွန်တော်သိပြီအကုသို့18ခု18ခုဆိုတာကမဟာကုသို့မှာကကျွန်တော်10ခုမဟာကုမာကရူပ9ခုအရူပ4ခုနဲ့ပါ9ခု9နဲ့8နဲ့ပေါင်းလိုက်10ခုအဲ့ဒီနှစ်ခုပေါင်းကိုကျွန်တော်ကမနောကံစေတနာ29ပါးလို့ခေါ်ပါတယ်အဲ့ဒီ29ပါးနဲ့ရှင်နဲ့ခုနစေစေတနာအဲ့ဒါကိုမှကျွန်တော်ကမနောကံစေတနာလို့ခေါ်ပါတယ်အဲ့တော့ကျွန်တော်ပြောရတယ်ဟိုအရင်တော့ကျွန်တော်ဒီဇောတွေဆိုတာလေပြောခဲ့တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒါကာမကုသိုလ်ဇော29ပါးပေါ့ကောင်းပြောတာလေကာယကနှစ်မျိုးတဲ့ကာယကကျွန်တော်သိတယ်ကာယကာယကဝစီ द्वार ကာယအဲ့ညာလေးပါတချို့ကဟုတ်ပြီတဲ့ဘယင်မင်းနဲ့မြတ်တကြီးတဲ့တိုင်းပြည်အုပ်ချုပ်တဲ့လူတွေအေးဟိုလူကိုပြစ်ချလိုက်ဟိုလူကိုတတ်လိုက်ဘယင်တွေဆိုရင်အဲ့လိုပြောလို့ရှိတယ်လေအဲ့တော့ဘယင်တွေအမိန်ပေးလို့ရှိရင်သူကဝစီကံပဲအကုသို့ရမှာပေါ့တဲ့ဆိုတော့ကျွန်တော်အပြီးတမှာတော့အဲ့ဒီဝစီကံလည်းကာယလည်းမှထည့်ထားတယ်ဘာဖြစ်လဲဆိုတော့ကျွန်တော်ခန္ဓာကိုယ်မှာရှိတဲ့ပါဇက်ကံတည်းအမှားတာကာယရဲ့အစိတ်ပိုင်းတစ်ခုပဲဆိုတော့ကျွန်တော်ကာယကံနှစ်မျိုးရှိတယ်ကာယ द्वार ကာယကံကိုဒီလက်ရောက်လုပ်တဲ့ဟာကျွန်တော်ကာယကံခေါ်တယ်လို့ပါဇက်နဲ့ပြောပြီးတော့ခိုင်းတယ်ဆိုရင်အဲ့ဒါကဝစီ द्वार ကာယကံဆိုတော့ဒါကြောင့်ကျွန်တော်ပါဇက်နဲ့ပြောတာလေကာယကံနဲ့မှထည့်ထားတယ်အဲ့ဒါလေးကိုကျွန်တော်ကအပြီးတမှာနည်းနည်းလေးထူရတယ်အဲ့ဒါလေးကိုကျွန်တော်သိရတယ်ကျွန်တော်လူပိုင်းနေတည်ထားတာပါဇက်နဲ့ပြောရင်ဝစီကံပဲမဟုတ်ဘူးတဲ့ပဇန်းနဲ့ပြောရင်လည်းပဲအဲ့ဒါကာယကံနဲ့မှထည့်ထားရဲ့အဲ့တော့ဝစီကံနဲ့နှမျိုးရှိတယ်လေစေနာဝါစာဘာပဲဖြစ်ကျွန်တော်ဝစီကံမနောကံရအမြဲပါတယ်လေစကားပြောရမယ်ဆိုလို့ရှိရင်သူများတကဟလာကြီးကျန်းတဲ့နဲ့စကားပြောခြင်းနဲ့ဆိုလို့ရှိရင်လည်းအရင်စိတ်ထဲကစေနာလေးရရင်စပြီးတော့စေထဲမှာစဉ်းစားပြီးတော့မှပဇက်ကပြောလိုက်တာအဲ့ဒါကြောင့်ကျွန်တော်ဝါစာမှာနှမျိုးရှိတယ်စေနာဝါစာတို့ကလည်းမနောဝါစာတော့တတဝါစာကျွန်တော်တတဝါစာဆိုတော့အတန်ပေါ့အတန်နဲ့ထွက်ပြီးတော့ပြောလာတဲ့ဟာအဲ့ဒီဟာတရဝါစာအဲ့ဒါလေးလေအဲကျွန်တော်တို့ကံနဲ့ပတ်သက်ပြီးတော့ဒီဟာကမှအရေးကြီးတာကျွန်တော်တိုင်ပါလေးတော့မလုပ်ထားဘူးဆိုတော့9မိနစ်လောက်ကျွန်တော်ပြောပြီးခဏတော့ break ပြင်မယ်လေနော်အဲ့တော့ဒီဟာကအရေးကြီးတယ်အဲကာမစတုကာဆိုတာကဒီဟာကိုကျွန်တော်ပြောချင်လို့ဒီဟာကိုမရောက်ခင်ကကျွန်တော်အချီးကြီးပြောနေကံဆိုတာဘာလဲကာမဂုဏ်ဆိုတာဘာလဲကာမရာဂအဲ့ဒါတွေရှောက်ပြောနေရတာဒီဟာကိုမရောက်ခင်ကျွန်တော်ကပြောရမှာလေအဲကာမစတုကာဆိုတာက၄မျိုးတဲ့၄
นี่มีว่าจันโรดิมาสยามสั่งจะมาแต่คู่นะคู่ตรงคู่เอามาคู่เราไหมเลี้ยงตัวจันโรดคู่ยิ่งจันโรดความไอ้เราจังดูสตูกาลูกคนนี้กามาสตูกาสระนับปฏิกาเกษตรสตูกาเลยเกษตรสระสองเยอะเช่นก็มาไม่สรุปออกมาว่าอะไรสิเนี่ยผู้สายมาจีไรไม่สวยเกษตรสระสองเยอะเช่นไอ้เราไอ้นี่จันโรดที่การนี้ชูเป้มงเป็นเนี่ยดีได้ไหมจะมาเนี่ยมาทันทีลามาสนักกันสุรากาจันโรธรรมะไม่เชื่อรู้ดีบัวมายาวดาดีพิเศษอะไรเป็นเรื่องของเพื่อดูเพื่อนต้องจัดบ่งดาเลยสุรุษีเนี่ยสาสาจริงสนักกันเนี่ยสาสนักกันสุรากาสนักกันสุพิดาลีบัวจะคู่มาไม่มีพิษลามะบ่งไม่มีพิษลามะบ่งดาพิบัวไอ้สนักกันเนี่ยจูบไปตัวนี้สาบีรอจันโรธตัดดูว่าจันโรธสาพิดาแต่จูบกูพิเศษดาโตกูดูอากุยกันဒီနေ့မှာအကျိုးအကျိုးဆိုလို့ကျွန်တော်တို့ကဟိုလူဘိန်းနဲ့ပြောမှာဆိုအကျိုးဆိုတော့ကောင်းတာကိုပြောတာမဟုတ်ဘူးအကျိုးဆိုတာဝိဘက်ကိုပြောတယ်ဝိဘက်ဆိုတာက result ပေါ့အဲ့တော့ကောင်းတာလို့လို့ဖြစ်တဲ့ result မကောင်းတာလို့လို့ဖြစ်တဲ့ result ကိုအဲ့ဒီ result ကိုကျွန်တော်တို့ကဝိဘက်အဲ့တော့ဗမာလိုပြန်လိုက်တော့အကျိုးအမှတ်တမဲ့ဆိုရင်အကျိုးဆိုတော့သူကဟာတယ်ကောင်းတဲ့အကျိုးလို့ထင်သွားတတ်တယ်အဲ့တော့ဒါလေးတော့သတိထားရမယ်ဒီမှာအကျိုးဆိုတာကဝိဘက်ကိုပြောတယ်အဲ့ဒီဝိဘက်ကိုကောင်းတဲ့အကျိုးမကောင်းတဲ့အကျိုးဘဝမှာစပြီးတော့ဖြစ်စေနိုင်တဲ့ကံကိုဇဏကကံလို့ခေါ်ပါတယ်အဲ့ဒါကုသိုလ်ကံလည်းဖြစ်မယ်အကုသိုလ်ကံလည်းဖြစ်မယ်အဲ့ဒီဇဏကကံပြီးလို့ရှိရင်ဥပဋ္ဌံပကကံဥပဋ္ဌံပကဆိုတာဥပဆိုတာအနီးကျွန်တော်တရားမလို့အိမ်ဒီမှာပြောရင်ကျွန်တော်ကဥပ္ပဇာဥပ္ပဇာအိမ်ရဲ့ဥပ္ပဇာလို့ပြောပြီးဆိုရင်ဒါကျွန်တော်ဒီနိုင်ငံနဲ့ပြောမှာဆိုတာအိမ်နဲ့ဝင်မဲ့ porch ပေါ့အဝင်ပေါက်ကလေးပေါ့အစအဲ့ဒါဥပ္ပဇာဆိုတာကမြင့်နေစာပေါ့အဥပ္ပဇာမင်းသားကြီးဆိုလို့ရှိရင်သူကဘယင်ဖြစ်တော့စတားတွေတမီးတွေရှိတယ်မှာသူအကြီးဆုံးမှုဆို Prince Charles ဆိုရင်ဒါဥပ္ပဇာမင်းသားသူကဒီလိုပြောလို့ရအဲ့တော့ဥပ္ပဆိုတော့အနီးနားမှာဥပ္ပဌာမကဆိုတာကထောက်ပံ့တာအဲ့ဒါလေးမှတ်ထားလို့လွယ်ပါတယ်ဌာမကဆိုထောက်ပံ့အဲ့တော့ဌာမကကံနဲ့ဥပ္ပဌာမကကံကျွန်တော်တို့ဓမ္မမင်းရှင်တို့တတ္တဝါတွေ32ပုံမှာကျွန်တော်တို့မှာအဲ့ဒီကံ၄ခုကအကျိတ်တစ်ခွေကျွန်တော်တို့နောက်ကနေလိုက်ဒါကကိုယ်စက်တကဘာကလုံလာခဲ့တဲ့အကုသိုလ်ရှင်တဝလိလည်းဒီဘဝပြေးဆက်ရတာပဲမြတ်စွာဘုရားလည်းပြေးဆက်ရတယ်မြတ်စွာဘုရားကသူ့မှာဝတ်ကျွေးတော့12ပါးရှိတယ်မြတ်စွာဘုရားခါတိတ်နာတာအမလေးခါနာတာဘယ်လောက်ပြောင်းနာလဲဆိုရင်တစ်ခါလေကျရင်သူလှုပ်မရအောင်နေတာအဲဒီမဲ့သူကဖလားတံဘာဝဝင်စားပြီးလူတွေကိုတရားဟောနေတာမျက်နှာတစ်ချက်မရှုပ်ဘာဖြစ်လို့မြတ်စွာဘုရားခါနာလဲဆိုတော့ဟိုးပြီးခဲ့တဲ့ဘဝဘဝတွေမှာသူကလက်ဝဲသမားဖြစ်ခဲ့တယ်လောရရတော်တဲ့ခါကျတော့ तू อ่ะ तू เนี่ยရှင်ပြန်ဘက်တယောက်ကလည်းတော်တော်လေးနာမည်ကြီးလာတော့ तू อ่ะစဉ်းစားတယ်အဒီကောင်ကငါယူတန်းထုတ်လို့နိုင်သွားလည်းပဲနောက်ဒီကောင်ငါ့ကိုပြန်ချဲနဲ့ဆိုမှငါလည်းအသက်ကြီးလာလို့လက်ကကျလာရင်ငါသူ့ရှုံးမှာအဲ့တော့ငါအတာတယ်လို့ဒီကောင်ကငါညီရတွေ့ထားမှာပဲဆိုတော့လက်ဝဲဘွဲလက်ကြတော့မြတ်စွာဘုရားအဲ့ဒီဘုရားလောင်းပေါ့ तू อ่ะအဲ့ဒီကောင်အနိုင်ရတဲ့ခါတလောင်စင်းတဲ့ခါခါကိုချိုးချတယ်ကွာဆိုကောင်ချိုးခါချိုးတော့ခါယူတာသူ့ပြန်မရှိတော့တော့ तू อ่ะဟန်ကြတော့အဲ့ဒီအကျိုးချောင်းမြတ်စွာဘုရားဖြစ်လာတော့အမရန်ခါနာတာအုံးမလီမြတ်စွာဘုရားသိခါနာတာအဲ့ဒီအကျိုးတွေကဘုရားတော်လွတ်လို့မရဘူးဝိဘက်ကလေအဲ့ဒါကြောင့်ကျွန်တော်တို့ဓမ္မမစ္စရယ်နောက်မှာပါလာတာဥပဋ္ဌံကကံအနာမှာကပ်ပြီးတော့ထောက်ပံ့နေတဲ့ကံဥပဋ္ဌံကကံအဲ့ဒါကကျွန်တော်အလေးပလေးပြောရှင်းပြမယ်အဲ့ဒါကဒီဇဏကကံအကျိုးကိုထောက်ပံ့ပေးအဲ့တော့ဘယ်လိုထောက်ပံ့ပေးလဲဆိုတော့ဓမ္မမစ္စရမှာကြားဘူးရမှာပေါ့တချို့ဟုတ်လားဟိုဗမာပြည်မှာလေအမလေးယောက်ျားရာထူးတက်တဲ့အဲ့ဒီနေမှာမိန်းမကလည်းထိုးတာခြီးရလည်းပောက်တယ်ตาလုတ်တဲ့သူကလည်းဆယ်တန်းကို6ပတ်သာဂုံလူတယ်အမလေးခါစီတခါတော့ဆက်လာတာကောင်းတာတွေကတခါဆုတာလေကောင်းတဲ့ကံကိုထပ်ခါထပ်ခါထောက်ပံ့ပြီးတော့ကောင်းတဲ့ဥပဌာမ္ပကကံသူ့မှာပါလာတာအဲ့ဒါလေးကြဒါကျွန်တော်ကြည့်လိုက်မယ်ဆိုဩသူတို့များကံတွေကောင်းတာတော့ကိုကဒီလောက်ပဲအပြင်မှာတင်ထားပြီးဆိုသိရမယ်။ဩသူ့မှာပြီးခဲ့တဲ့ဘဝဘဝတွေလှုပ်လာခဲ့တဲ့ကုသိုလ်ကံထောက်ပံ့နိုင်တဲ့ကံဥပထံကံငါ့ကိုပြို့ထောက်ပံ့တဲ့ကံပါလာတယ်။ဥပပိလကကံနဲ့ဥပစာအနည်းပိလကဆိုရကကပ်ပြီးတော့နှိပ်ဆက်တော့ကပ်ပြီးတော့နှိပ်ဆက်တော့ကျွန်တော်ပိလကကံခေါ်တယ်လေ။အဲ့တော့ဘာခေါ်လဲဆိုတော့ဒါလေးနည်းနည်းပြန်ပိလကကံဆိုတာကပ်ပြီးတော့နှိပ်ဆက်တာဇဏကကံအကျိုးကိုသူကနှိပ်ဆက်တယ်အဲ့တော့ခုနမိသားစုမှာယောက်ျားယာတုတက်တယ်ခြီလက်ပေါက်တယ်သား6ပါးသားနဲ့ဂုံတုဩသမီးလုပ်တဲ့သူကဟိုဘက်လမ်းထိပ်ကဂလီကချင်းတယောက်နဲ့လိုက်ပြေးပါလေဩတော့ဒါဟိုပြောမယ်ဆိုတာဥပပိလကကံပေါ့စိတ်တွေစင်းရဲပြီးတော့ဟဲကြည့်ပါဦး
ဘာမှဟိုနဲ့အလုံးမရှိတခါတည်းတေးလေးဇဘိုးဖြစ်နေတဲ့အကောင်ငါသမီးကသူ့နဲ့မှလင်နောက်လိုက်ပြရလေခြင်းဆိုတော့သူ့မှာစိတ်တွေဆင်းရဲတဲ့အခါကျတော့အဲ့ဒီခါမှာသူကဥပပိကကံလေးကရှိတာပေါ့ပထမမင်းစတို့ကျွန်တော်လည်းအဲ့လိုပဲဒီအချို့များဆိုလို့ရှိရင်ကျွန်တော်တို့မှအဲငါတော့ပင်စင်ယူပြီးနိုင်ငံခြားမှာအလုပ်သွားလို့ပတ်စံလေးတွေစုဗမာပြည်ကတော့ခြံဝဲတိုက်ဝဲတိုက်လဲဆောက်လဲဆောက်တော့လေဖြတ်ပြီးတော့ကင်ဆာဖြစ်တော့ရဘာဖြစ်ဥပပိကကံဒီအဲ့တော့အဲ့ဒါလေးတွေကျွန်တော်သိရအဲ့တော့ကျွန်တော်အဲ့ဒါကိုဘာနဲ့ကျွန်တော်ကသတိထားမလဲဆိုရင်အဲ့ဒီလိုကံတွေဖြစ်လာရင်ကိုယ်ကသိရတယ်ဩငါမှာတော့ကောင်းတဲ့ဟာတွေဖြစ်လာရင်ငါမှာဥပဒေမှာကံတွေရှိနေပြီဆိုတဲ့ဟာတွေဖြစ်လာတယ်လူကတစ်ခါရဲဖြီးထားပေါက်တဲ့ဈာမကြီးတွေထိုးတယ်လားတကူပြီးတကူပဲယောဂါတွေများတစ်ခါရဲနဘတ်ဆင်နဲ့ထားမယ်ဆိုအများကြီးပဲအဲ့ဒါကိုယ်ကသိရပြီဩငါရှိမှာဥပဒေမှာကံတွေပါလာတယ်ဒါလောကနာတရားဆိုတာအဲ့ဒါကိုပြောတယ်အဲ့ကျွန်တော်အဲ့ဒါလေးမသိပဲနဲ့ယောဂါတွေဖြစ်လာတယ်ငါမအမလီဘာဖြစ်လို့ငါမဝိုင်းမီငါကြမှာပဲယောဂါတွေဖြစ်အဲ့ဒါနေနဲ့သွားပြီးတော့အဲ့ဒီအကုသို့အစင်နောက်ကိုရှောက်ပြီးလိုက်တယ်အပြီးတမားတွေတင်ထားပြီဆိုလို့ရှိရင်ဒီလိုဖြစ်လာပြီဆိုရင်ကွချမ်းချမ်းခံနိုင်ရမယ်ငါတယောက်တည်းမှမဟုတ်ဘူးလူတိုင်းလူတိုင်းမှာဖြစ်တတ်တယ်ဒီဥပထာပကကံတို့ဥပပိကကံတို့ဆိုတာလူတိုင်းလူတိုင်းမှာပါလာတဲ့အခါကျတော့ဒါတွေကိုငါချမ်းချမ်းခံနိုင်ရမယ်ဆိုတဲ့စိတ်ကလေးမွေးလိုက်လို့ရှိရင်တက်တာသွားတော့ပေါ့အဲ့တော့အဲ့ဒီလိုဥပပိကကံနေကိုကပ်ပြီးတော့နှိမ့်ဆက်နေတဲ့ကံဒီပါလာပြီဆိုလို့ရှိရင်အဲ့တာတွေကိုခြေဖြတ်နိုင်အောင်လို့ကျွန်တော်ကဘာလုပ်ရလဲဆိုတော့ကုသိုလ်နဲ့ပြန်ပြီးတော့အစားဖို့ရတယ်။ဒါကြောင့်ကျွန်တော်ဟိုတစ်ပတ်ကကျွန်တော်ပြောခဲ့တယ်လေ။အဲအကုသိုလ်ဆိုလို့ရှိရင်ပဟာတ္တပါလို့ကျွန်တော်ခေါ်ပါလေတဲ့။ပဟာတ္တပါဆိုတာမိမိရဲ့ခန္ဓာကိုယ်မှာရှိနေမယ်ဆိုရင်တဲ့အဲ့တာတွေပယ်ပြောက်ကောင်းအောင်အားထုတ်ပြီးတော့နှင်ထုတ်ရတယ်။ပဟာတ္တပါဆိုတော့ပယ်ပြည့်ရတယ်။အဲ့ဒီဟာကအကုသိုလ်တွေလေ။ပယ်တာရေးချမပါဘူးနော်။ရေးချထည့်မယ်ဆိုတာအပယ်ဖြစ်သွားမယ်အဲ့တော့ပယ်ဖြစ်တယ်ဆိုလို့ရှိရင်ရေးချမပါရဘူးရေးချပါမယ်ဆိုတော့အပယ်လေးပါတော့ဘာလို့ပြောတာအဲ့တော့အကုသိုလ်ကံစရာဘာတပ်ပကံပယ်ရမယ်တဲ့အဲ့တော့ကိုကဥပပိကကံညောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကမကောင်းတဲ့ကံတွေငါ့ကိုဒုက္ခပေးနေတယ်ဆိုရင်ကိုကအဲ့ဒါကိုပယ်ဖြတ်ချင်တယ်ဆိုလို့ရှိရင်ပဟာယကတဲ့အဲ့ဒါလေးလေအဲ့တော့ကျွန်တော်သင်္နန်းအမှတ်စဉ်40လောက်မှာတင်တယ်ကျွန်တော်ပဟာယကကိုကျွန်တော်စာရေးတာစလုံးပေါင်းမှားသွားတယ်ကျွန်တော်ကဗန်းနဲ့သွားရင်ရကောက်နဲ့သွားရေးလိုက်အဲ့တော့အခုမှပဲပြန်တတိယလို့လေအဲ့တော့အမှားကတော့အဲ့လိုပဲဖြစ်တာပဟာယကဆိုတော့ပယ်တက်တဲ့သဘောရှိတယ်ပယ်တက်တော့ပယ်တက်တယ်ဆိုတော့ကုသိုလ်စေတနာတွေကလေဘာကောင်းလဲဆိုရင်ကုသိုလ်တွေဝင်လာပြီဆိုရင်အကုသိုလ်ကမနေနိုင်ဘူးနေရာဖယ်ပေးရတယ်။ကျွန်တော်မြတ်စွာဘုရားဓမ္မစကြာတရားဟောတော့နတ်တိပင်မာတွေလာကြတယ်။အဲဘယ်မှာတော့အစိုးကြီးရောက်နေတဲ့နတ်ကနေရာယူထားတဲ့ဘယန္နာကပ်ပြီးတော့နောက်သူ့နဲ့တကိုးကြီးတဲ့နတ်ရောက်လာဆိုတော့နည်းနည်းနောက်ဆုတ်ပေးရ။ဘာလို့ तू ကနေရာပေးရတယ်လေ။အဲကုသိုလ်ကံနဲ့အဲ့တိုင်းပဲအကုသိုလ်ကံနဲ့ तू ကပါဝါဖူးဖြစ်တော့ तू ဝင်လာရင်အကုသိုလ်ကနောက်ဆုတ်နောက်ဆုတ်နောက်ဆုတ်ပေးရတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာမှာယောဂါတွေဖြစ်လာတယ်အကုသိုလ်တွေများနေတယ်ကိုယ်မှာကံတွေမကောင်းဘူးဆိုရင်ဘာမှစိတ်ထဲမှာခါရထိုင်ပြီးတော့မှိုင်ကွေးမနေရဘူးအတ္တိတရားရှိလို့ကြတော့ငါမှာအကုသိုလ်ကံတွေများနေတယ်ယောဂါပြရားတွေများလာပြီဆိုရင်ဘာလုပ်ရလဲဆိုတော့ကုသိုလ်တွေများများကိုယ်ထဲကိုထည့်ပြရတယ်ကုသိုလ်တွေဘာထည့်တာအဲ့ဒီကုသိုလ်ကအကုသိုလ်အလိုလိုပယ်သွားလိုက်တယ်ကိုယ်ကပယ်စရာမလိုဘူးအဲ့ဒါလေးကျွန်တော်သိထားဘူးအဲ့တော့ကုသိုလ်ကဝင်လာပြီဆိုရင်အကုသိုလ်မင်းဖဲမင်းဖဲမင်းတဲ့ငါပါဘူးဖြစ်တယ်ဆိုတော့အကုသိုလ်ကနောက်ဆုံးဆိုတော့သူ့မှာဖြစ်နေတဲ့အကုသိုလ်ကလည်းနည်းနည်းသွားတယ်အဲဘာမှမသိတဲ့စာမသင်ထားတဲ့ကြတော့အဲ့ဒီအကုသိုလ်ကလည်းဖြစ်လာတော့ဘေးရင်ဆရာစီသွားပြီးတော့ရဲတရားတွေခြေတော့တာပေါ့အာညောင်ထောက်ရမယ်မဟုတ်တာတွေရှောက်လို့အဲ့ဒါကြီးလုံးလို့ရှိရင်ယောဂါတွေတက်တာမှဖြစ်တာအဘိဓမ္မာသင်ထားတဲ့လူတိုင်းဘာမှအာမဟိုနေမဖြစ်နဲ့ပတ်စံလည်းမကုန်ဘူးဘာလို့လဲတရားမင်းများထားတယ်တရားမင်းများထိုင်တဲ့အခါကျတော့အဲ့ဒီတရားထိုင်တဲ့ဘာဝနာကုသိုလ်လဲဝင်လာရောကိုယ့်ကိုနှိမ့်ဆက်နေတဲ့အကုသိုလ်တွေကပယ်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 ဖြစ်သူကသူ့ကိုသူ့လို့သူလွတ်သွားနေကိုယ့်လို့ကကိုယ်ခန္ဓာမှာကုသိုလ်တွေဝင်လာအောင်ကျွန်တော်တရားများထိုင်ရတယ်အဲ့တော့အနာယောဂဖြစ်စည်းနေတဲ့ပုံကိုယ်တွေဒီနေရာမှာကျွန်တော်အခုဗာတိထားရမယ်ဆိုရင်မိမိရဲ့ခန္ဓာကိုယ်မှာဒီလိုအနာယောဂတွေဖြစ်လာပြီဆိုရင်လောက်ရမယ့်အလုတ်ကရေတရားတွေသွားချေနေတယ်ဆရာဝန်ကပြည့်တဲ့စေတောက်ဒါတော့တောက်ရမယ်ဒါပေမဲ့လို့ကိုယ့်ဘက်ကလုပ်ရမယ့်အလုပ်ကတရားများထိုင်ရင်အဲ့ဒီပဟာယကဆိုတဲ့ကုသိုလ်တွေဝင်လာတိုင်းဝင်လာတိုင်းအဲ့ဒီအကုသိုလ်ကံတွေနည်းနည်းသွားတယ်ဒါလေးကကျွန်တော်တို့ apply ပဲအဲ့တော့အဲ့လိုလေးလုပ်ပေးတဲ့အခါကြလို့ရှိရင်တဲ့
ကျွန်တော်တို့မှာဒေါကဗျာတွေတက်တာတယ်ပေါ့နောက်တစ်ခုကဥပကာရကကံအဲဒီဥပကာရကကံเนี่ยနည်းနည်းလေးပြောရမှာရှင်းတဲ့အတွက်ကြောင့်ကျွန်တော်အခုခဏလေးကျွန်တော်ဒီ break ပြမယ်ကျွန်တော်ဒီ break ပြအဲ့ဒါလေးကျွန်တော်ဆက်သွားကြတော့အခုလောလောဆယ်ကတော့ကျွန်တော်သိထားမှာကအဲဒီပဟာတ္တဘတ်နဲ့ပဟာယကလို့တော့ကျွန်တော်အဲ့ဒါလေး apply လုပ်တာပဟာတ္တဘတ်ဆိုတာအကုသိုလ်တွေအဲဒီကောင်လေးဝင်လာပြီဆိုတော့အဲဒီအကုသိုလ်ကကိုယ်ကိုယ်တိုင်ပြန်နေအောင်ကိုယ်ကလုပ်ရမယ်ပဟာယကဆိုတော့ကိုယ်ကပြန်နေအောင်ဘာလို့လဲဆိုတော့ကုသိုလ်တွေပဲများများလုပ်ဆိုရင်ဘာဝနာကုသိုလ်ကျွန်တော်ထည့်ပြရအဲ့ဒီခါကျရင်ကိုယ်မှာခံစားနေရတဲ့ယောဂတွေပဲရောက်ဖို့တော့ကျွန်တော်ပြောရမလားမဟာစီရှာရောဖျားကြီးရဲ့တရားစက္ကန့်မှာလေဆရာဝန်ကြီးကလက်ထွက်လိုက်ပြီးခင်ဗျားကင်စားကုမရတော့ဘူးတဲ့အလုံးလုံးနေရသုံးလပဲဟာအဲ့ဒီမှာတရားမှဆိုကြောက်တော့မှာတကယ်တော့ဘာမှတရားအမထုတ်တဲ့ပုဂ္ဂိုလ်တွေတရားမှကြောက်တော့မှာမဟာစီကျွန်တော်မဟာစီရန်ကုန်ကအဲ့ဒီလေကျွန်တော်ရိတ်သားလာပြီးတော့တရားဝင်နေသုံးလတရားဝင်ခါအဲ့ဒီမှာတရားမယ်ဆိုတော့၆ပုံမှာထိထိရောက်တရားထိုင်တော့တယ်မနေဘူးတရားတွေလည်းထိုင်ရောထိုင်ရောတရားတွေကလည်းကောင်းတယ်တရားတွေကလည်းတက်လာတယ်တက်လာပြီးတော့သုံးလလည်းပြီးတော့ပြန်တော့မယ်ဆိုတော့ပြန်တော့လူကလည်းဆရာဝန်ကပြောတယ်သုံးလသေတယ်သူကမသေသေးဘူးပိုတော်ကြားမှလာဟာအဲ့ဒါနဲ့ညွှန်ရောက်တဲ့ခါကျဆရာဝန်ကသွားပြဆရာဝန်ကအေးခင်ဗျားတရားမှာဘာလို့မသေသေးလဲအဲ့ဒါမသိဘူးကျွန်တော်ခင်ဗျားစီသာပြကျွန်တော်မသေသေးဘူးခင်ဗျားပြောသုံးလကိုကျွန်တော်မသေသေးဘူးပိုတော်ကြားမှနေတယ်မိမကလည်းကျွန်တော်အန်နေအော်လို့တော်အမတမန်ရကြီးတဲ့ခါကျလမ်းကင်စာရှိတော့ဟာတကယ်ပြအဲ့ဒါကိုမြတ်စွာဘုရင်မာစီဆရာမင်းအဲ့ဒါကိုဆောင်းရေးထားတာဟိုမယုံမှာဆွလို့အဲ့ဒီပုဂ္ဂိုလ်နှမ်းနာမဲလို့သူဘယ်မျိုးဘယ်ရွာအသက်အကုန်လုံးအတိအကျနဲ့ဘယ်ချင်းရဆိုင်တရားထုတ်တယ်ဘလောက်ကြတဲ့ခါယောဂါကြီးပြောက်သွားတယ်ဟိုတရားတွေလိုပဲဆောင်းနဲ့လက်လွတ်ထားပြီးတရားထိုင်နေကြောက်ပြောက်သွားတယ်အဲ့ဒါဘာမှမဟုတ်ဘူးသိမှပညာနည်းနဲ့ရှင်းမယ်ဆိုလို့ရှင်တော့တော်တော်ရှင်းရခဲ့တာပဲဒါပေမဲ့လို့ကျွန်တော်တို့အဘိဓမ္မာကြီးနဲ့ပြောမယ်ဆိုရင် तू ကတရားတွေလာထိုင်တဲ့ခါကျဘာဝနာကုသိုလ်ကတအားများလာတဲ့ခါမှာအဲ့ဒီပဟာယကကကုသိုလ်ကများတော့သူ့မှာဖြစ်နေတဲ့အကုသိုလ်တွေတော့အကုသိုလ်ဖြစ်တယ်ဆိုတာကံကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ကျွန်တော်ဝိဘကြောင့်လည်းဖြစ်တယ်လေအဲ့ဒီဟာတွေဘာကြောင့်ဖြစ်နေလဲဆိုရင်အဲ့ဒီဘာဝနာကုသိုလ်ကအဲ့ဒါတွေပြလဲတော့အဲ့ဒီကယောဂပြောက်ပြီးတော့အတိတ်ရှင်းနေတာအဲ့တော့ဒီလိုပဲပြောလို့ရရှင်းမယ်ဆိုလို့ရှိရင်ဒါမျိုးလို့သိမှန်ပညာရှင်နဲ့ရှင်းမယ်ဆိုလို့ရှိရင်တော့အဲ့တရားဘာဝနာအားထုတ်ရကမှာလူရဲ့ခန္ဓာကိုယ်တော့မှာ physiological changes တွေရှိတာပေါ့ဒါဆရာမ point တော့ပြောကြည့်မယ်ဆိုအဲ့သူ့ရဲ့ကိုယ်ခန္ဓာမှာရှိ immune system တအားကောင်းတာတအားကောင်းတာက immune system မှာရှိနေတဲ့အခုခေတ်ပြောမယ်ဆို T cell တို့ B cell တို့ဟာ cancer cell တို့သွားတက်တာမျိုးမှာပေါ့သွားတက်တဲ့အခါကျတော့ cancer တွေပျောက်ကုန်ဒါမျိုးကျွန်တော်ဖြေရှင်းလို့ရတယ်လေဒါဒါနဲ့ပတ်သက်လို့ဘယ်သူမှလည်း research လုပ်မထားသေးတော့ဒီလိုပဲကျွန်တော်မှန်တမ်းပြီးတော့ပြောရမှာပေါ့အဲ့တော့တရားအထုတ်လို့ရှိရင်တော့အဲ့ဒီ body ရဲ့ကိုယ်ကံ resistance ကောင်းလာတယ်ကောင်းလာတဲ့အချိန်မှာသိပ္ပံပညာရှင်ကြီးနဲ့ပြောမယ်ဆိုရင် T cell တွေဘာတွေကောင်းလာတဲ့ဒီ T cell ကနေတော့မကောင်းတဲ့ cancer cell ကိုသွားပြီးတော့တတ်တယ် cancer တွေပျောက်ကုန်တယ်အဲ့လိုပြောလို့ရတာပေါ့ကျွန်တော်အဲ့ဒါဒီနေ့ဒီလောက်နေခဏရပ်ပြီးတော့ T break ယူမယ်ပြီးတော့ကျွန်တော်ဥပကာရကကံလေးဆက်ကြပေါ့